엉엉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 엉
နဲ့ကျော်တင်ပြုတ်နေဆိုရင်ဆန်းဆန်းနိုင်ပေါ့ကျွန်တော်ညီလေးပေါ့ကျော်မင်းဦးရန်နိုင်ဦးမတူဘူးဗျာသူတို့ possession ဟုတ်တယ်ဟုတ်တယ်မတူတော့မတူဒါပေမဲ့တယောက် possession တူတယ်ဆိုရွေးလို့ရတယ်ဗျာမရဘူးနဲ့တယောက်ရွေးမရဘူးမရတယောက်ရွေးကျွန်တော်တို့အားလုံးမှာကိုဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုစီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တီးတန့်ဖြစ်တည်မှုတွေကိုဘေးကနာပဲကိုအနေနာကလူတွေစီကမ်းလက်တွေမျှဝေလိုက်မယ်ဆိုရင်ရောအတူတူဆိုခမ်းနားမှုတွေအော်တိုအတူရှိဆက်အကောင်းဆုံးရအတွက် Grand Ryan အားလုံးမင်္ဂလာပါဒီနေ့ပြီးဆုံးမှာတော့ကျွန်တော်တို့အထူးရဲ့တဲ့နောက်တရထားရလာဖြစ်ပါလားထူးရဲ့တဲ့အားလုံးကျွန်တော်တို့အကုန်လုံးတည်ကြပြီးတဲ့မောင်လေးဖြစ်ရကျွန်တော်လည်းခဏခဏရိုက်ခူတယ်ပါနော်မောင်လေးပဲဖြစ်ပါလေပုံမိုက်ပါနော်လေစားနော်ပုံပါလေโอเคဘာပြောသူကသူလည်းနာမည်ကခေါ်ပြမှာမဟုတ်ဘူးဒါကြောင့်အစီအစဉ်မှာတော့ကိုယ့်နာမည်ကိုပြန်လေးစားပြောအောင်အာဟုတ်ကဲ့ကျွန်တော်ကတော့ကျွန်တော်နာမည်ကတော့မောင်လေးဖြစ်ပါခင်ဗျဟုတ်ဟုတ်တယ်မကိုယ့်နာမည်ကိုမခေါ်ဖြစ်ဘူးမလားအဲ့ဒါကြောင့်ပြောခိုင်းတယ်မောင်လေးကကျွန်တော်တို့ဒီထိုင်းထိုင်းမှာကစားနေတဲ့ပလေယာပါနော်လူတိုင်းအောင်ဒီပါလန်ဖုန်ဝါရီယာရဲ့အဓိကမရှိမဖြစ်တိုက်စစ်ကစားသမားတယောက်ပါနော်ဆိုတော့ပရာဇုန်နေနဲ့ပြန်ပြီးတော့ဒီကိုလာပြရတကယ်ကျေးဇူးတင်တယ်အဲရှေ့မှာလည်းအဲ့ဒါလည်းအများကြီးခွဲခွာရယ်နော်ဆိုတော့ပရာဇုန်နေလာပြရကျေးဇူးရမ်းတင်တယ်ဒါနဲ့ဆိုကျွန်တော်တစ်ခေါက်နှစ်ခေါက်သုံးခေါက်သုံးခေါက်ပါနော်ဒါမဲ့အားလုံးမသိရတစ်ခါပြောပြမယ်ကျွန်တော်တို့ဆက်အေးဆက်အေးဆက်အေးစားတာမော်လည်းနဲ့စားတာမင်းဟို YouTube တို့ Facebook တို့အောင်ဆုံးပြန်သွားကြည့်ကျွန်တော်တို့အဲ့ဒါကပမာလေးပေါ့ဆန်းညာဆန်းညာဟိုဘက်မမခလန်လေအဲအပေါ်သုံးထပ်ပါလေကျွန်အင်တာဗျူးစလုပ်တာဟုတ်တယ်ဆိုတော့ကျွန်တော်တို့ဆယ်ကြီး channel ကိုစတီထောင်ခဲ့တာကဒီကုမောင်လင်းနဲ့စပြီးအင်တာဗျူးစ view ခဲ့တာအဲတော့က2018ဟုတ်တယ်နော်2018လားမသိအကောင်းဆုံး player ရဘူးပါလေမြန်မာ nation ရဲ့အကောင်းဆုံး player ရဘူးဟာ18ကျော်ပါအဲအဲတော့ကနိုင်ငံခြားထွက်မယ်တိပြီလားတော့မတိသေးဘူးနော်မတိသေးဘူးမတိသေးဘူးအဲ့ဒါပြီးမှနော်ကျွန်တော်တို့အဲ့ဒါ covid ကာလထင်တယ် covid ဟောအေးဟုတ်တယ်အဲ့ဒါ2019ပေါ့2019ဟုတ်တယ်အဲ့ဒါပြီးမှဒိုးသွားတာနော်ဟုတ်တယ်ဆိုပြန်ကြည့်လို့ရရနော်အဲတော့ပြောထားလေတဲ့အကောင်းဆုံးလုံးဝမတူသေးဘူးနော်အခုကလုံးဝရုပ်ကလာတထင်းရုပ်ပြောစကြပြီစကြပြီမဟုတ်ဒါဟိုကျွန်တော်တို့နိုင်ငံဘလုံးသမားတွေလည်းဟိုဒီလိုမျိုးဖြစ်တယ်ဒီလိုမျိုးရှိတယ်ဆိုတာကိုကျွန်တော်သိသိချင်းတယ်ပေါ့နော်ဘာလို့ဆိုကျွန်တော်နိုင်ငံဘလုံးချစ်တဲ့လူအများကြီးပဲနောင်လန်သားတွေလည်းအများကြီးပဲအခုကလေးလည်းအများကြီးပဲယူဆက်ခွန်ယူနက်စ်အများကြီးပဲလေကိုလည်းသိရနော်ဟုတ်တယ်အများကြီးဆိုတော့အဲ့ဒီအကောင်လုံးထဲမှာဆိုလို့ရှိရင်ဒါကကျွန်တော်တမိုင်းတစ်လျှောက်ဟိုမြန်မာဘောလုံးလောကတမိုင်းတစ်လျှောက်မှာဒါကတကယ်ဆံရပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ကိုမောင်လည်းဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ ASEAN player တွေတောင်မှဟိုကျွန်တော်တို့ဒီ Thai League တွေမှာကဒီစားချုပ်သက်တမ်းကိုတနည်းနဲ့3နှစ်ထိပဲအများဆုံးချုပ်တာဗျာနော်ဆိုတော့ကိုမောင်လည်းဆိုလို့ရှိရင် Lampon Warrior နဲ့9နှစ်စားချုပ်တော့9နှစ်သက်သက်ရှိရစားချုပ်အခုဘယ်လောက်ရှိပါလဲကံ6နှစ်ကျန်သေးရော6နှစ်ရောတစ်နှစ်ပဲပြီးသေးရနော်ဆိုတော့ဒါပေမဲ့စသွားတော့တစ်နှစ်ခွဲတစ်နှစ်ခွဲကျန်ခဲ့တစ်နှစ်နှစ်နှစ်ခွဲကျန်ပြီးပါပေါ့နော်နောက်တော့6နှစ်ကျန်သေးရဩအလိုလားအော်အေးပေါ့ဆက်စားသွားတော့တနည်းချုပ်နဲ့တနည်းခွဲချုပ်နဲ့သွားတာအဲ့ဒါပြီးမှ9နှစ်ချုပ်လိုက်တာဆိုတော့6နှစ်ခွဲပေါ့နော်6နှစ်ခွဲတော့ဟိုရှိသေးတယ်ဆိုတော့ပြောလို့မရလေအဲ့မှာခြေစွမ်းဟိုကောင်းသွားရင်ဒေးလေးတွေပါရအောင်ရောက်သွားရင်ပြောလို့မရနော်နည်းနည်းတော့ဝေးပါဒါပြောလို့မရလေအေးလေအဲ့ဒါဖြစ်နိုင်မှာတော့အေဂျင့်နဲ့ပဲဆန်တာပေါ့နော်ဟိုအရင်ကျွန်တော်တို့အတင်မှာကန်တဲ့တကောင်ရှိဗျာစတရိုက်ကတကောင်လေမိုဒရီဆိုတဲ့ကောင်တကောင်ဘရာဇီးလားဟုတ်ဘရာဇီးမို့ဘရာဇီးမို့ဟိုဟာပေါ့ဒီကောင်အယူရိုပါလိဒီပါကန်နေဘာလို့ဒီကောင်ကိုခေါ်လိုက်တာမလဲ။ခေါ်တော့ခေါ်ပြီးအတင်းကိုရောက်လာချင်းကျွန်တော်ဘာမှမဟုတ်ဘူး။ဘာမှဟုတ်မနေဘူးကွာ။ဟိုလိုမျိုးပြေးတာအစားစပရင့်ပြေးတာရောမရှိဘူး။ပုံမှန်ပဲကိုင်းထဲမှာထည့်ထားလို့ဒါအဲ့လိုမျိုးဂျော်ကအဲ့လိုမျိုးဘောလုံးကဝင်းရောဝါသွားစတရိုက်ကာဖြစ်လေဆိုလဲစပရင့်အဲ့လိုမျိုးတရားရင်လုံးပြေးပေါက်ထဲသွားရပါမရှိဘူး။ပုံမှန်ပဲပေါ့နော်။အဲ့တော့အဓိကတော့အေဂျင့်ကတော့အဓိကပဲ။ဟာလား။ဒါမဲ့အခုအေဂျင့်ရှိသွားပြီပေါ့။အကူပဲလားမဟုတ်ရှိရရှိအေဂျင့်ရှိခုနကပြောသလိုအေဂျင့်ကောင်းဖို့လဲလိုသလိုဒီကစားသမားတွေကိုကဲလုပ်ပေးဖို့လဲလိုတယ်ပေါ့နော်ဟိုဘယ်လိုပြောမလဲကစားသမားတွေကပတ်စံမယ်ယူပြီးဘာမှမလုပ်ဘဲတော့အဆင်မပြေဘူးလေဟုတ်ဟုတ်ဟုတ်အဲ့တော့ဒီကစားသမားတွေကိုပို့ပြီးကဲလုပ်ပေးနိုင်မှုလိုတယ်ဟိုအေဂျင့်ထားရဆိုတာကလည်းကျွန်တော်တို့ဘယ်လိုပြောမလဲဟိုဘောလုံးသမားတယောက်ကအေဂျင့်ထားပြီဆိုရင်ကစားသမားတွေကွင်းထဲမှာ performance ကောင်းကောင်းနဲ့ခြေစွမ်းပြနိုင်မယ်ဘောလုံးကံမှုတစ်ခုပဲအာရုံထည့်ရမှာလीเนาะဟုတ်ပါတော့ကျန်တဲ့ကိစ္စတွေက
အစားစားအရာတွေကအေဂျင့်လို့ဟိုအေဂျင့်ကလုပ်ပေးရမယ့်အရာတွေလေနော်อืมๆအခုဆိုရင်အာကျွန်တော်ခန့်ထားတဲ့အေဂျင့်ရှိရပါတော့ကျွန်တော်အသိရပါပဲအသိရပါဆိုတာအသိရပလေယာပဲဩသူ ਨੇ စာရုပ်ချုပ်ထားတယ်ပေါ့ဩချုပ်ထားတယ်ဘယ်လိုမျိုးတွေချုပ်ထားလဲဆိုတော့အဲ့တခါလေးပြောရအောင်ဘူးသူစားရအောင်ဘယ်လိုမျိုးချုပ်ထားလဲဆိုတော့ဒါသူကကျွန်တော်ကိုအသိရှာပေးမယ်ရှာပေးရခြင်းညာကျွန်တော်ဘာလောက်ဆံမလို့ဘောလုံးမကံပဲပြီးွားရင်သူတို့ကလည်းကျွန်တော်စီကတပြားတစ်ချက်မှမမီဘူးသူတို့ဒီအသိရပဲယူမှာဩနားလဲပြီကျွန်တော်တို့ရဲ့လာတာ 10% နေပါလေယူမနေဘူးအစင်ပြေွားတဲ့အသိနဲ့ပဲယူမှာအဲ့တော့ကျွန်တော်ကသူစေတနာရှိသလောက်ပေးခြင်းလည်းပေးမပေးခြင်းလည်းမပေးနဲ့ okay အစင်ပြေတယ်နားလဲနားလဲဥပမာအားဖြင့်ဘတ်တစ်တောင်းပဲပေးနှစ်တောင်းပဲပေးသူတို့အစင်ပြေတယ်အဲ့လိုမျိုးဟိုလောက်ပေးလောက်ပေးဆိုလည်းမရှိဘူးမပေးလည်းဘာပြဿနာမှမရှိဘူးဘာဆန်းနေလည်းမရှိဘူးမရှိဘူးသူတို့အသိရရတာပဲယူမှာသူတို့ကြတော့လုံးဝတိုင်းမှာကျင်းလင်းတာလဲကြာပြီဒီအေဂျင့်လောကမှာလဲကြာပြီပြီးတော့သူတို့ကပိုဒီ rule တွေကိုနားလဲတော့အကျိုးကြတော့လည်းတည်မှာဟိုနှစ်ပေါက်တစ်ပေါက်ရိုက်တာတွေပါရတယ်အများကြီးပဲလေနော်ဟုတ်ပါဘူးအဲ့ကြဥဆိုရင်ရှိရလေဟိုတိုင်းမှာဆိုလဲတချို့အသိနေလာတာမမှန်ဘူးအဲ့လိုမျိုးကိုရီးယားမြန်မာနိုင်ငံ player ကြီးကနဲ့တချို့အသင်းတွေဆိုတော့မမှန်ဘူးလေနော်မမှန်ဘူးဆိုတဲ့အချိန်ကျတော့လာတာဒုက္ခရောက်တဲ့တလတ်တလတ်သုံးဖို့တော့အဆင်မပြေဘူးလေနော်အင်းပါအဲ့တော့ညာတော့ပြအဲ့လိုမျိုးဖြစ်ပြီဆိုတော့ကဘယ်သူမှတာဝန်ရှိလဲ player ကတော့သွားပြောလို့မရဘူးလေနော် player ဘောလုံးကံကိုပဲရှိတာအဲ့တော့အေဂျင့်ကောင်တရားတော့တေချာလို့တာပေါ့အဲ့လိုမျိုးကျွန်တော်အကြံပေးချင်တာကတော့ဟိုအေဂျင့်ကောင်ကောင်လေးတယောက်ရှိတဲ့နယ်လို့တော့ထင်တယ်ပေါ့နော်အဲ့လိုပဲတရားနေပြီးတော့နောက်ဆုံးပြောချင်တာအကယ်၍ခုနကျွန်တော်ပြောတဲ့ agent နဲ့အာစိတ်ဝင်စားတဲ့ contract ချုပ်ချင်တယ်ဆိုလေဒါကြကျွန်တော် player တွေအကုန်လုံးပွင့်လင်းလာပြောလို့ရတယ်ကျွန်တော်ပြန်ကူညီပေးမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီမြန်မာနိုင်ငံ player ကြီးနိုင်ငံသားမှာထွက်ပြီးတော့ဒီတက်ဖို့ကြီးထွက်ကစားတာမြင်နေချင်လို့ပေါ့နော်ပြီးတော့နိုင်ငံသားမှာထွက်ကစားပြီးဆိုရင် number 1အာဘယ်လိုပြောမလဲဒီ facility ဘိုင်းတွေဘာရအစီအပြေမယ်ပြီးွားရင်ဒီလာတာကိစ္စအစီအပြေမယ်ပြီးမိသားစုအတွက်ဟိုဒီမြန်မာနိုင်ငံမှာကန်နာဒါဆန်တော့ပို့ပြီးတော့ထောက်ပံ့နိုင်မှာပေါ့နော်အဲ့လိုမျိုးလေးဒီဖြစ်စေချင်တယ်ပြီးတော့ဘောလုံးမှန်တော်များများတော့ဟိုပြည်စုံတဲ့တိုင်ဝမ်အသိမရှိဘူးဗျာအဲ့လိုမျိုးကျွန်တော်တို့ဒီအကုန်လုံးကခက်ခက်ခဲခဲနဲ့လာတာဆိုတော့သူတို့ကိုကျွန်တော်အကြံပေးချင်တာကနိုင်ငံညာထွက်ကစားထွက်ကစားပြီးတော့ဟိုလို့ပြောမယ်တေချာစူးစားတစင်တစင်မြင်အောင်သွားပြီးွားရင်ဟိုရရပစံလေးစုစုပြီးတော့ကိုယ့်ရဲ့အနာဂတ်ပေါ့နော်ဘယ်လိုပလန်မှာဖျူချာပလန်မှာပေါ့ဟိုတည်တည်ချာလေးစုဆောင်ပြီးတော့ဟိုဘလုံးမရဗျာနားဝါလို့ရှင်ဘယ်မှမရှိတော့လေဝင်ပေါ့ဟိုဝင်ငွေကအရင်ကြီးဗျာရော့ပါကစားသမားဘဝနဲ့နီးပြဘဝတော့မှလာတာမတူဘူးလေမြန်မာနိုင်ငံမှာလူများနိုင်ငံမှာတော့မပြောဘူးဗျာမြန်မာနိုင်ငံမှာတော့မတူတဲ့အတွက်ရတာလေးတွေစုစုပြီးတော့တည်တည်ချာလေးကိုယ့်ဘကိုရေရှည်ပလန်လေးနဲ့ဒီဆောက်စီခြင်းနဲ့အဲ့လိုမျိုးပေါ့နော်ဟိုဖြစ်စီချင်တာကိုအဒီကကိုယ်နိုင်ငံလိုရအခုဘောလုံးသမားကြီးဘောလုံးကနားပြီးဆိုရင်ဟိုတော်တော်ခက်ခက်ခဲခဲရှင်းဆန်းရဗျာပြိုင်ပွဲမရှိဘူးဆိုတချို့ဆိုရင်အလုတ်ကျန်းနေလောက်ရတာတော့ဒါဆိုကိုယ်လည်းစိတ်မကောင်းဘူးနော်အဲ့တော့အဲ့လိုမျိုးအဲ့လိုရှိရနော်ဆိုတော့ဟိုကိုကိုတိုင်းလည်းအဲ့လိုလုံနေတယ်ထင်ပါတယ်ပေါ့နော်အဲ့လိုလုံလဲလုံဖြစ်လဲဖြစ်နေဟာဖြစ်ပါတယ်အဲ့လိုမျိုးတော့ခုနကပြောလုံဖြစ်တယ်နိုင်ငံသားထွက်ကစားတော့ရတာလေးစုပစ်တယ်ပြီးတော့ဟိုနိုင်ငံမှာကြတော့ဗျာဟိုကိုကြိုးစားရင်ကြိုးစားသလောက်ကိုကပတ်စံတော့လိုက်နေကြမလို့ဗျာဒီကပတ်စံကိုနောက်လိုက်နေတာကိုကြိုးစားရင်ပေါ့ကြိုးစားရင်ကြိုးစားကိုနောက်ပတ်စံလိုက်အဲ့တော့တေချာလေးတိသွားရဟိုရောက်တော့တေချာတိသွားတဲ့အချိန်ကျတော့ဟိုဘယ်လိုပြောမလဲအလုတ်ကအလုတ်ပဲ personal က personal ပဲအဲ့လိုခွဲပြလိုက်ခွဲပြီးတော့ကိုကဒီလုံးမှာခြေစွမ်းပြကောင်းမှဒီသင်ကကိုကိုဆက်ခေါ်ရမှာလေဟာတော့မကောင်းဆိုရင်ကောင်းပေါ့ပုံတွက်ချမ်းမရှိဘူးလေနော်အဲ့လိုကြီးပေါ့ဆိုတော့ဟိုကိုကိုတိုင်းအခုဟိုအရင်တော့ဒီမှာကန်ခဲ့တော့မှာဟိုရောက်လာတဲ့အချိန်ကျတော့တကယ်သူများပြောတာထက်ဆာလို့ရှင်ကိုကိုရန်ဂျုံခဲ့ကတော့စောင်းရမ်းတိသွားတာမှာလားအဲ့လိုမျိုးနော် personal နဲ့အလုံးနဲ့ကိုလည်းပြောကြတာခုနကပြောဆိုပေါ့ကျွန်တော်ကဒါအခုခေါ်ဘက်မှာကိုရန်ဂျုံတွေ့ရတော့ဒါကျွန်တော်လည်းပြောနိုင်တာအရင်တော့ဆိုရင်ဩလူများနိုင်ရင်လိုပဲကန်တာပဲလေသွားကန်လို့ရတယ်ပေါ့နော်ဒါပေမဲ့တကယ်ဟိုလုံးဝဟိုဘက်ကိုရောက်သွားတဲ့အချိန်မှာတိုင်မွေးကစားတာတော့ဘာလို့ညာဘာမှမတူဗျအများကြီးကွာအဲ့တော့ပို့ပြီးတည်လာတာဟုတ်ပြီငါဒီမှာသွားကန်တယ်ပထမဆုံးနံပါတ်1အများကြီးဆိုလာတာကောင်းပြီဟုတ်ပြီလာတာကောင်းပြီငါဒီလာတာထက်ပိုကောင်းဘယ်လိုလုပ်ရမလဲနံပါတ်1ကွင်းထဲမှာအကောင်းဆုံးဖြစ်ဖို့ပဲလိုတယ်အဲအဲ့လိုမျိုးပေါ့နော်ကွင်းထဲကနေကောင်းရင်သူတို့ကလည်းလာတာတိုးပေးဖို့တခြား
ဟို income money ရအများကြီးရှိရဗျအဲ့မှာအဲ့လိုမျိုးကြောင့်ပိုပြီးကြိုးစားဖြစ်တယ် personal က personal လောက်အဲ့လိုမျိုးဖြစ်သွားပါဘို့ဆိုတော့တိမ်ကြခင်ရပဲဒါဟိုကျွန်တော်တို့နိုင်ငံလူငယ်တွေဟိုရဲ့စံများပုံကိုပဲဒါအခုတွေကဖြစ်သွားပြီမြန်မာတမိုင်းမှာမရှိခဲ့ဘူးတဲ့ယာရာမသူဒါ9နှစ်စာချုပ်နဲ့ဖြစ်နေပြီဗောနော်အခုကတော့သူလည်းပြောပုံလည်းသူပြောတဲ့ပုံစံရဆိုရှင်ကိုမောင်နေပြောတဲ့ပုံစံဆက်စူးစမ်းနေရအောင်ပါပဲเนาะဒါရှိရမယ်ဗောနော်ဆက်ပြီးတော့လာတာတိုးလောင်ဘယ်လိုလောက်အောင်လဲဘာညာဘာညာအဲ့ဒါရှိသေးတယ်ဟိုဒါပေမဲ့အခုဒီတော့မှပြောမယ်ဆိုရှင်လွန်ခဲ့တဲ့မချအောင်เนาะလာပဲမရှိအောင်အိမ်ဆောက်လာပြီเนาะအဲဟုတ်တယ်အိမ်ဆောက်တာဆိုအဲ့ဒါ only ဘောလုံးကန်ရရတဲ့ဟာပဲဟုတ်တယ် okay ဆိုတော့ဒါဘာလို့ပြောလဲဆိုတော့မဟုတ်ကျွန်တော်ကြွားခိုင်းတာမဟုတ်ဗျာဒါကကျွန်တော်နိုင်ငံကလူလေဒီလိုဖြစ်နိုင်တယ်ဆိုတာကအကူတယောက်ပဲရှိသေးရလေကျွန်တော်လည်းအကူပဲပြလို့ရမှာလေဟုတ်တယ်မလားဟုတ်တယ်နော်ဟုတ်တယ်ကားလေဟိုတယ်ဟိုတလောင်းမှာဝယ်ထားတာကိုရီးယားကျွန်တော်တို့အားလုံးမှာကိုဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုစီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တီးတန့်ဖြစ်တည်မှုတွေကိုဘေးကနာပဲကိုအနေနာကလူတွေစီကဲလက်တွေမျှဝေလိုက်မယ်ဆိုရင်ရောအတူတူဆိုခမ်းနားမှုတွေအော်တိုအတူရှိဆက်အကောင်းဆုံးရအတွက် Grand Ryan အာဒီလိုမျိုးအိမ်မမမဖူးလေနော်ဒီလိုပတ်စံနေအများကြီးရလာတဲ့အချိန်ညာတော့အလဟသက်မဖြစ်အောင်ဟိုကိုကအသက်ကြီးလာမှာဗျာဒီအလုပ်ကိုအမြဲတမ်းလုပ်နိုင်နေမှာမဟုတ်ဟိုရှေ့လျှောက်လဲပါမနက်ဖြန်တပတ်ကဘာဖြစ်မလဲဆိုတာဘယ်သူမှမသိကြဘူးလေနော်အဲ့တော့ရတဲ့အချိန်လေးမှာပြီးတော့ကျွန်တော်မှလည်းရှိနေတဲ့အမေပေါ့နော်အမေပဲရှိတော့သူ့ကိုလည်းကောင်းမွန်ထားကျင်တာနဲ့အဲ့လိုမျိုးလေးပေါ့ရတာလေးတွေတေချာဆူဆောင်ပြီးတော့အမေတို့အိမ်ဆောက်ပြရတယ်အဲ့ရန်လေးစားတယ်အဲ့ဒါကြတော့အားလဲကြတကယ်တကယ်မနေ့ဘာလို့ဆိုကျွန်တော်2019နဲ့အခု2024ဆိုတော့ကျွန်တော်9နှစ်ပေါ့နော်အဲ့ဒီအချိန်เนี่ยဘယ်လောက်ဖြစ်သွားလဲကျွန်တော်ဟာလာဟာလာဒီလောက်တော့ဖြစ်မှာနော်ဟုတ်တယ်မလားအများကြီးတော့မဟုတ်ပါသေးဘူး။ဟုတ်ပါတယ်။အဲ့တော့ဒီလောက်တော့ကြံသေးတော့နောက9နှစ်တောင်ကြံသေးရဲ့။ဆိုတော့ okay so ဒါကတော့ကျွန်တော်တို့သူပြောအားလုံးနားလည်ကြမယ်ထင်ပါတော့နော်။ဆိုတော့ဒီက player လေးမြန်မာ nation ကြီးမှာရှိရဲ့ player တွေလည်းထွက်မယ်ဆိုလို့ရှင်မလား။ဒီကိုလာပြောလို့အကုန်လုံးခင်တယ်မလား player တွေ။ခင်ပါတယ်ဒရော်မင်းကလည်းခင်အကုန်လုံးအကူညီလာတောင်းတော့တတ်နိုင်တယ်တော့ကိုလည်းကူညီပေးပါဦး။ဟုတ်တယ်။ဒါပေမဲ့ကိုအတွက်လည်းကိုရှိသေးတယ်အောင်နော်။ကိုတိုင်းလည်းဘောလုံးကန်နေရတယ်ဆိုတော့ Okay ဆိုတော့အခုကျွန်တော်တို့ဟိုပါပေါ့ယူရိုချောင်းလေးနည်းနည်းသွားမှာပေါ့နော်ဟုတ်ကဲ့ယူချောင်းသွားခင်မန်ဖန်တော့ကွာဟုတ်တယ်ဟုတ်တယ်မန်ကင်းဆယ်သူနဲ့လည်းသွားမှာဘယ်သူနဲ့တူမတူလဲပေါ့နော်ဘယ်သူနဲ့တူလဲသူ့မှာဘယ်သူရောင်းကျင်လဲဘယ်သူထားကျင်လဲဆိုတာလည်းရှိသေး Okay ဆိုဟိုဟာယူရိုဘွဲ့ကအခုကြည့်ဖြစ်လာတည်ရပါတယ်အမှန်တမ်းပြောတော့ highlight လေးပဲပြန်ကြည့်ပြတာများတယ်ပေါ့နော်အားပေးတဲ့အတင်းအောင်ရှိလားအားပေးတာတော့ကျွန်တော်အင်္ဂလန်အားပေးရဲ့အင်္ဂလန်အားပေးရပါတော့နော်။အဲနတင်းတော့အားပေးအင်္ဂလန်နဲ့ပေါ်တူဂီရောအားပေးပြတယ်။မရှိရှိလေးမန်ယူအင်္ဂလန်ပေါ်တူဂီ။ဟုတ်ဘူးအဲ့လိုတော့မဟုတ်ဘူးလား။ဟုတ်ကဲ့နေပြ။အဲ့လိုတော့မဟုတ်ဘူးကျွန်တော်ကဟိုမန်ယူကြိုက်လို့အင်္ဂလန်ကိုအားပေးရမဟုတ်ဘူး။ Okay ။ဟိုမန်ယူကြိုက်လို့ပေါ်တူဂီကိုအားပေးရမဟုတ်ဘူး။အဲ့လိုဟုတ်လား။အော်အရင်ကဟုတ်လား။အရင်ကအင်္ဂလန်ကိုအားပေးရဲ့အင်္ဂလန်မှာမန်ယူသားသမားမပါလေအားပေးမှာပဲ။ပေါ်တူဂီကိုပါလေအားပေးမှာ။ဟာ Okay ။ဒါမှမဟုတ်မင်းရဲ့အဖတ်တော်မပေါ်ဘူး။ဘာ။ဘာလို့ဒီမှာလာပြောတဲ့လူတွေတင်းမှာကိုလန်းပိုင်တော့အကုန်လုံးရှေ့ရလူတွေ။ကိုသမိုင်းတော့ပါလေရဲ့။ဒါမင်းအင်္ဂလန်ပေါ်တူဂီလေ။ဒီတော့ကျွန်တော်တွေ့တော့မဟုတ်ဘူး။အဲမဟုတ်ဘူး။ဆိုတော့တက်ကိုကြိုက်တာပေါ့နော်။ဆိုအင်္ဂလန်မှာအကြိုက်ဆုံးဒီအခုယူထဲမှာဘယ်သူအကြိုက်ဆုံးလဲ။အခုလား။အခုအကြိုက်ဆုံးကတော့အမှန်တမ်းပြောရင်တော့ဘယ်လင်ကနာကတော့အကောင်းဆုံးဖြစ်နေရတယ်။ဟုတ်တယ်ဟုတ်တယ်။အဲ့မလိုပဲပြောမှာ။ပြီးတော့ဟိုတချို့ player ရတဲ့အခွင့်အရေးမရလဲရှိရတယ်။ဟဲ့လေကိုပါမာတော့ပါဦးဆိုတော့။ဒီပြတလွဲလောက်တာဒီ player ရေဆိုရင် club တင်းမှာအရင်ကောင်းတဲ့ player ပဲလေ။ဟုတ်တယ်လေ။ပြီးရောလို့ရှိရင်အခုသူထားတဲ့ midfi position ကလည်းမှားနေရဗျ။အာနိုကိုထည့်တာ။အဲကျွန်တော်အားပြောလို့လေ။အာနိုကို right ထုတ်တာ။အဲ့ဒါတခြား midfi player တယောက်တော့အရင်နှစ်နာရီကစား။မသိဟိုမရှိရလဲမဟုတ်နိုင်ငံအသင်းဖြစ်ပြီးရောလေဒါပြောကြတာ။အခုဒီ euro ပြိုင်ပွဲဆိုလူစင်းတောင်းတင်းတော့အင်္ဂလန်အင်္ဂလန်ကျွန်တော်ထင်အင်္ဂလန်ဖြစ်မယ်။ဘာပါလဲသူ star player အများဆုံးပဲလေ။ great တွေကြီးပဲ။ဒါပေမဲ့အရင်ကလည်းအင်္ဂလန်လိုပါ။အများကြီး star player များတာ။ champion ဖြစ်ဖို့နော်။အခုကျွန်တော်ဒီနေ့ရိုက်တာကျွန်တော်တို့အင်္ဂလန်အုပ်စုတက်သွားပြီဗောနော်။ Switzerland တွေ့ရတာဗောနော်မကန်သေးဘူး။ဒီနေ့ကျွန်တော်ရိုက်ကူးရဗောနော်။ဆိုတော့ဟိုအင်္ဂလန်အုပ်စုကြည့်မယ်ဆိုလို့ရှိရင်ဒီဘက်ကတော်တော်ချောင်းတယ်လေ။နောက်ဆုံး blue semi-final မှာသွားတွေ့နေအောင်မှာ Netherlands နဲ့တွေ့ပြီးတက်နိုင်ရေရှိတဲ့အထက်မှာပါတယ်နော်။ဆိုတော့ထင်လားဘယ်လိုပဲတက်မယ်လား။ကျွန်တော်တော့ဟိုဘယ်လိုပြောမလဲ။အားပေးတယ် finally တက်စေချင်တယ်ဒါပေမဲ့အခုသူရှေ့မှာကစားရပွဲရလဲ performance အပြည့်တပွဲမှလည်းမရဘူးပြီးတော့ကံကောင်းလို့နိုင်လာတဲ့ပွဲဟုတ်ပါပွဲတွေပဲပေါ့နော်အဲ့တော့ဒီသူဒီနည်းပြ
သူ့ရဲ့ဒီ system တွေကိုပြန်ချိန်မယ်ဆိုတော့ဟို maybe ပေါ့နော် finally တက်သွားနိုင်တယ်ဒါပေမဲ့ဟိုဆော့လေးထဲနေအဲ့လိုမျိုးတော့ပြဿနာရှိရဲ့ဟိုဆွစ်ဇာလန်နဲ့တွေ့မဲ့ပွဲဆိုတော့အဲ့ပွဲကသူတို့ပို့ပြောအဖြေပဲအဲ့ပွဲခတ်မှာပြောဆွစ်ဇာလန်လည်းကောင်းနေရောကောင်းနေအီတလီတော့ဖြုတ်လာသော်နော်ပွဲတော့အရင်မကြည့်ဖြစ်ဘူးဒါပေမဲ့ highlight လေးပြန်ကြည့်ရညာတို့အရင်ကောင်းတော့တော့မြင်ရတော့ဟိုမန်နာပြောရမယ်ဆိုလို့ချင်းဟိုဟာပါတို့ဒီမှာအင်္ဂလန်တို့ဘာတို့ကကြည့်စရာတော့မလိုပါဘူးဒီလူစီဒီလူစင်းနေကြည့်ရတယ်အာဟိုကောင်အကွာမန်စီမှာဆရာဟာဒီကောင်အဲ့လိုအဲ့လိုပဲဆရာကျွန်တော်တို့ကတော့ပြောစီပါတော့ဟိုအရင်ငယ်တုန်းကအတွေ့နဲ့ပြောမယ်ဆိုတော့ကိုရီဘောလုံးမှမဖြစ်ခင်ငယ်တုန်းကအတွေ့နဲ့ပြောမယ်ဆိုတော့ဟာလူစင်းရကြည့်လိုက်အင်္ဂလန်ရန်တာရယ်ပြောရ maybe သုံးဖို့စိတ်ထဲမှာမှတ်ထားရတော့သုံးဖို့ကနေစပြီးပဲရှိတယ်ရေဟိုငါ့ကိုအဲ့လိုလေဒါပေမဲ့တကယ်လဲ no တကယ်ညာမဟုတ်အဲ့လိုမျိုးနီးပြရောက်လဲဖြစ်ရင်ဖြစ်မယ်။ဒါအမေကျွန်တော်အဓိကပြဿနာဘာလို့ထင်လဲ။ကျွန်တော်ကနီးပြရောက်ပဲထင်။သူ့ရဲ့ system ပေါ်မှာမူတည်ရလို့ထင်တယ်။သူ့ရဲ့ formation เนี่ยเนาะတလွဲဖြစ်နေတယ်။တလွဲဖြစ်နေ။ပြောပြောကျွန်တော်မြင်နေပြောလေရှေ့လူနဲ့လည်းမြန်မြန်ပြောလေကိုယ်တော့လည်းဖိတ်တဲ့လူတွေအင်္ဂလန်ပြိတ္တတွေကြီးပဲဆိုအင်္ဂလန်ကြောင်းပဲပြောရမှာပေါ့နော်။တိုက်စစ်၄ရောက်ဖြစ်နေရလေသိလား။ဟာတယ်မ၃ရောက်လား၄ရောက်လား။ခေါ်ရတယ်ကိုပါမကိုပါမထားလိုက်တော့ဟိုလေ working ရှိရယ် Brentford ကတိုနေရှိရယ် Harry Kane ရှိရယ်၃ရောက်လေ။ပြောသူကဆော့တဲ့ကစားကောက်ကတိုက်စစ်၁ရောက်တယ်လားတင်လား။အဲ့တော့ဘယ်လိုပြောမလဲ။ตัวละตุบาไอเดียရှိလဲတော့မင်းဘောကျွန်တော်ကနီးပြကကမြမလေးနေတရားနေဘယ်လိုไอเดียရှိလို့ထင်လဲပြောတက်စီသုံးရပြီတရားပဲဟိုနီးဟိုဒါကတော့အော်လုံးနေနေမှာတော့ဟိုပုံမှန်အဖြစ်တော့ယူရင်တော့သူကမှန်ပါတယ်တိုက်စီဟို3ရောက်4ရောက်တော့ယူနေရသူရဲ့ squad တစ်ခုမှာဗောနော်အဲမဲ့သူကပွဲချိန်နေပေါ်မူရတခါကြီးရရင်လဲဟိုသူက4-2-3-1ကစားတယ်တောင်းတယောက်ပဲထားတယ်အဲ့လိုမျိုးတခါစီရှုံးနေတာတော့ goal လို့ပြီဆို maybe 4-4-2ဗောနော် striker တယောက်ထည့်ပြီးတော့ maybe တယောက်အဲ့လိုမျိုးတွေသွားမှာလားလာတော့သူ့ရဲ့နီးပြရဲ့ idea နဲ့ပဲဆိုင်တော့ကျွန်တော်လည်းနီးပြအများကြီးနဲ့တွေ့ဘူးတဲ့မတူတယောက်နဲ့တယောက်စီစဉ်ရတယ်အခုဆိုရင်ကျွန်တော်နောက်ပိုင်းပွဲတွေမှာလည်းဥပမာကျွန်တော် striker ကစားနေရတယ်တွေ့အဲ့တော့ကျွန်တော်အတွက်လည်းကျွန်တော်တော်တော်အဆင်မပြေမို့ကျွန်တော်သူပြောဆိုစူးစမ်းပြီးစားပြီးနေဒါပေမဲ့ကျွန်တော်အဲ့နေရာကစားလိုက်ရင်အဲ့နေရာမှာကစားနေ player တွေအတွက်အရင်နင်းလာတယ်ဗျာဒီလိုပါရှင်ကျွန်တော်လည်းအဲ့လိုမျိုးကြီးမဖြစ်ချင်ဘူးဟုတ်တယ်နော်အဲ့ဒါရသိမမှန်ဖလီယာချင်းလည်းမကောင်းတော့နီးပြတရားတရားတော့မတူဘူးပြသေးလားဟိုသူတို့ကဘာအိုင်ဒီယာရှိလဲသူတို့ရဲ့အိုင်ဒီယာကိုလည်းသွားပြီးတော့ခတ်မှန်းလို့မရဘူးသူတို့ပြောတဲ့အတိုင်းလုပ်ရအဲကိုရရတယ်သူတို့ပြောတဲ့အတိုင်းမလွန်ရင်ထုတ်ခံထုတ်ခံရဲဆိုတော့ကိုရီကိုပြောမှာပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့သူတို့ပြောတာကိုရီကလိုက်ကြိုးစားပြီးလိုက်လုပ်ပေးရတာတခါကျရင်မြန်မာလေးတွေပဲဆော်ရင်လေအခု striker ဆော်တဲ့ချိန်ကြရင်လေလက်ဖွင့်ဖက်ထွက်ထွက်တာမျိုးအဲ့လိုမျိုးကိုယ့်ကိုထွက်ဆော့တဲ့ချိန်ကနီးပြပန်းပန်းအဲ့လိုမျိုးပြောရှိတာဒါမှမဟုတ်ကိုယ်ကလည်းမထွက်ဘဲနဲ့လုံးဝ IS striker နေရာမှာပဲနေရလားစင်တာမှာပဲနေရလားဒီလက်ဖွင့်ဖက်ကိုထွက်လားခုနကပြောဆိုဟိုနီးပြတော့ကျွန်တော်တော့အဲ့လိုမျိုးနည်းနည်းပေးပြီးတော့ free form ပေးဆော့တယ်အဲရွှေ့တော့ကစားလို့ရတယ်ဒါမှများသောအဖြစ်ကျွန်တော်ကနံပါတ် 9 row မှာပဲကျွန်တော်နေရတာပေါ့နေရတာဟိုမှာပို့ဆိုးတာပေါ့ကြံကလေးပွဲရဂျပန်တို့စီးရောင်းတဲ့ပွဲဆိုရင်အတိကတာကာကိုသမားနေပြီးတော့ကျွန်တော်ဒီသူကပေးတဲ့ဆိုမကစားရဘူးဗျာဒီလားမကစားရတော့အဲ့လိုမျိုးလောင်းမောကြီးကနေကျွန်တော်ပဲလိုက်တိုက်ခိုင်းတာဗျာအလုံးလေးဒီလားတေးရလေးကျွန်တော်လည်း9လုံး7လုံးတော့ကုန်ပြီကုန်ပြီတော့ခုံလဲခုံရသေးအလေလေးပြေးရအဲ့လိုမျိုးသွားနေရတော့အဆင်မပြေဘူးလေနော်အဲ့လိုမျိုးဟိုပြီးတော့ကျွန်တော်တို့နိုင်ငံကိုလာတဲ့နီးပြားတွေကလည်းမနိုင်မဘောလုံးဘောလုံးနဲ့တူအောင်ကစားတောင်မတင်မေးလို့တော့မြင်တာမတင်မေးဆိုတာအဲ့လိုမျိုးမရှိဘူးလားဥမာအိုင်းတို့ဘာလို့တိုးတက်သွားတော့ကိုသူတို့ခေါ်တဲ့နီးပြတွေနေသေးကြတယ်ဘောလုံးမဲ့လုံးဝကစားသူတို့ကန်နေပြီးရတာအရင်ရှာအခုကျွန်တော်တို့အဲ့လိုမျိုးကြီးဖြစ်နေဟုတ်တယ်ဟုတ်တယ်ဟိုတနေ့ကကျွန်တော်လည်းကြည့်အခုတို့လေကိုအလဲမှာထိုင်နေတယ်လေရန်ကုန်နဲ့ရှမ်း3တောင်ရန်ကုန်နဲ့တော့တက်စီပဲဘောလုံးပဲအဲ့ဒါလေဟိုကပြည်ရဘူးလေးချပါလားခုနကပြောသလိုဟိုပါပေါ့အင်္ဂလန်နီးပြအခုတလွဲလောက်သလိုဒီရန်ကုန်နိုင်တဲ့နီးပြဆိုကိုယ်နဲ့မှာကျွန်တော်ရန်ကုန်ယူနိုက်တက်ကိုဆောင်းချစ်တယ်ဗျာချစ်လို့သွားကြည့်တယ်ကိုယ်နဲ့ ਈ သွားကြည့်ရကျွန်တော်လည်းသွားကြည့်ရကိုယ်နဲ့သွားကြည့်ပြီးတော့ဘယ်လောက်ထိဟောဖြစ်လဲဆိုတော့ဘောနော်အာပွဲမစခင်ဟိုဘက်ကမေဖီ3ယောက်မှာကိုနနာကျော်ရှိရအာအာရှပင်ရှိရပြီးတော့နောက်တစ်ယောက်ဩဟာအောင်နိုင်မဟုတ်တော့ဘူးအောင်နိုင်ဝင်းအောင်နိုင်ဝင်းရှိရ3ယောက်တေးကြတယ်ကိုနနာဒီ position အမှန်မဟုတ်ဘူးကစားဟုတ်ဟုတ်အဲ့လေအဲ့လေ तू อ่ะ तू อ่ะဟော LV လာအဲ့လေဆိုတော့အဲ့လေဟုတ်တယ်ကိုနနာဒီ left back ဆိုတယ် left wing ဆိုတယ်အဲ့အဲ့လေစနမေဗီမောမေဗီမောတော့ကိုနနာကျော်တော့နည်းအခက်ခဲရှင်။ဒါကိုဒီနီးပြတိလားမသိလားကျွန်တော်လည်းမသိဘူး။ဒါတွေက advantage ယူပါမှာဗျာ။ဒါပေမဲ့ဒီနီးပြအခုသူ့ရဲ့ကစားပွဲကြီးကဘောလုံးရတယ်ပုတ်ကစားတယ်မေဖီရောက်တယ်ဝင်းနေကန်တိုင်းဟာ
ဘာလို့ဖြစ်လို့ဒီလိုကြီးပဲကန်နိုင်တာပေါ့နော်โอเคဝင်းနေကန်နိုင်မယ်ဆိုလဲကျွန်တော်ဗျာဒီမှာနောက်တန်းရှိရဗျာဒီအနောက်တန်းရဲ့နောက်ကျောကန်ရှာလေဒီစီးပေးတွေကြီးပဲကန်နေအနောက်တန်းဟောဘာအဖတ်မှန်ဖြစ်ဘူးလေကိုဘောလုံးကွန်ထရိုးရရပဲရှိမှာလေပလေယာဘယ်လောက်လိုက်လုံးနိုင်မှာဟုတ်တယ်သူလည်းခုနပြောလို့မျိုးလေအလုံးများလာတော့တိုင်ပတ်လာလေဟိုအသင်းမှာရှိရဲ့ local player ကသူတို့ခေါ်တဲ့ foreigner တွေထက်ကောင်းနေအဲ့တော့ကြည်ချင်အပြည့်ကျွန်တော်နိုင်ငံရဲ့ဘောလုံးစင်တန်းနည်းနည်းလေးတခုတော့မှားနေရပါသေးတယ်ဟုတ်တယ်အဲ့ချက်ကတော့ပြည်သက်တော်များပြောရင်တော့ local player တွေကပိုကောင်းနေတယ်ကျွန်တော်ဆိုရင်အခုရန်ကုန်သုံးရတဲ့ကွန်းလေကစားမှာပေါ့နော်ဟိုအပူလားအပူပါကလားပါအဲ့ကောင်ထဲမှာကျွန်တော်ဆိုရင်ကျွန်တော်ကဇော်ဝင်းသိန်းကိုသုံးမှာပေါ့နာနီကိုပဲသုံးတော့မှာပေါ့ဒီဇော်ဝင်းသိန်းကောင်းတယ်နော်ကျွန်တော်ကြားသေးရတဲ့လောက်နာနီကအဲ့လိုမျိုးဘောလုံးကိုပါစင်လေးသွားတယ်ဒီပတ်လေးထဲအဲ့တော့နီးပြမကြိုက်ဘူးလေသူကလောင်းမောကန်တာပဲကြိုက်ရဲဆိုတော့အဲ့တော့နီးပြဖြစ်သွားပြီအဲ့ဒါကြာနော်အကျွန်တော်တို့ကွာပွဲကြီးစဉ်မှာရောက်သွားပြီဆိုကျွန်တော်တို့ကဘောလုံးမောကိုကြည့်ပြီးတော့တရားကြည့်ရပြီလေနော်ဒီနီးပြပါးကြီးလုံးနေလေတခါကြီးအဲ့ဒါတွေကနီးပြကြီးရလဲခေါင်းမာတယ်ခေါင်းမာတယ်နီးပြကြီးလည်းရှိတယ်အဲ့ကြောင့်အချို့အသင်းတွေကမဖြစ်သင့်တဲ့ပြဿနာကြီးဖြစ်တဲ့တော့ပါရောက်တာကြီးပေါ့ဒါမှကျွန်တော်တို့ပြိသက်တွေနဲ့ကြည့်ရင်တော့ဒါကြီးကနားလဲတော့မှာမဟုတ်ဟာဘလို့ဒါပဲသိရင်နီးပြလို့ခိုင်းတော့ကြာမမြင်ရဘူးဟုတ်ပါတော့ပြိသက်ဆိုတာဟာတော့ဟိုတို့ကတော့အားပေးမယ်တို့အားပေးတဲ့အသင်းကိုနိုင်စေခြင်းနဲ့ဒါကတော့ပြိသက်ဘက်ကဆက်ကျွန်တော်တို့တွေကြတော့โอ้กูมาเยจင်းရှိတယ်ဒါပေမဲ့နီးပြခိုင်းတော့လောက်ရဗျမလုပ်ဘူးဆိုလဲထုတ်အောင်မယ်နီးပြရသေးလားအကိုကကစားရင်တော့ကစားရင်တော့အတက်နိုင်ဆုံးတော့ तू ပြောတာကြီးလိုက်လောက်ရဟိုကျွန်တော်တခါဟိုအန်ဂျလိုဒီပေါ့နော်ရီယယ်မက်ဒရစ်နီးပြသူပြောတာတွေဟာလေးတခုရှိရယ်ဘာရှိလဲဆိုတော့အခုကျွန်တော်ဒီဘက်ကနီးပြရတော်တော်များများဟာ information တွေအများကြီးပေးတာဗျာသိလားဟိုဟာလှုပ်လိုက်ဒီဟာလှုပ်ဟိုလှုပ်လို့ဒီလှုပ်လို့အဲ့တော့အန်ဂျလိုဒီကအဲ့လိုမျိုးမဟုတ်ဘူးသူပြောတာရှင်းရှင်းလေးကစားသမားတွေအဲ့လိုမျိုးအများကြီးပြောမဲ့တူလိုအပ်တာလေးကိုပြောပြီးတော့ကစားသမားရဲ့ပင်ကိုအေးသွေးနဲ့လောက်ခိုင်းပင်ကိုအေးသွေးပင်ကိုအေးသွေးလေးနဲ့သူတို့လှုပ်ချင်တာလေးရှိဒါတွေကိုလှုပ်ခွင့်ပေးရမှာအတချို့ညီပြအဲ့လိုမဟုတ်သူတို့ခိုင်းတာကြီးပဲလောက်အောင်သူတို့ခိုင်းတာဒီကစားသမားမှရှိရဲ့ပင်ကိုအေးသွေးဆိုတာမရှိတော့မလှုပ်ရတော့လေနော်အင်းပေါ့အဲ့လိုမျိုးကြီးပေါ့ဒါလှုပ်ရင်လည်းထုတ်ခံမှာဆိုတဲ့ဟာကြီးရှိရနော်ဒါလည်းဘောလုံးလောကအဲ့ပေါ့ကိုရောကဒီလေးစင်လည်းဖြစ်တာအခုဆိုရင်လေးစင်ဟိုပါပေါ့နော်အသင်းကောင်းဆောင်လည်းဖြစ်တော့ဒါတွေကဟိုပို့ပြီးတော့တွေးကြုံရမယ်ပို့ပြီးတိမှာပေါ့နော်အများကြီးပဲပြောတော့ကောင်းဟုတ်လားဘောလုံးလောကတကယ်လို့အားယူပါနီးပြနီးပြလို့ဟုတ်စမ်းသပ်ရှိမရှိရှိတယ်ရှိလားရှိအခုပြောဝင်ရတယ်နော်ရှိမှာပါဒါတော့တိချာသုံးသက်ပြောင်းပါရှိရှိရှိဒါပေမဲ့တိချာတခုကတော့အဲ့လိုမျိုးကန်နေမြေတော့မဟုတ်ကန်နေကြီးတော့မလို့လောင်းဘောမဟုတ်လောင်းဘတ်မလို့ကျွန်တော်လည်းမကြိုက်ဘူးဗျာသေးမကြိုက်ဘူးကန်နေမြေတော့မလို့တကယ်လို့ကျွန်တော်တို့အားလုံးမှာကိုဘဝအတွက်ကြီးမားတဲ့အိမ်မက်တွေကိုစီရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့ရဲ့တီးတန့်ဖြစ်တည်မှုတွေကိုဘေးကနာပဲကိုအနေနာကလူတွေစီကမ်းလက်တွေမျှဝေလိုက်မယ်ဆိုရင်ရောအတူတူဆိုခမ်းနားမှုတွေအော်တိုအတူရှိဆက်အကောင်းဆုံးရအတွက် Grand Ryan အကိုတို့အကိုကန်ထားညီမ40မှာထားတယ်အဲ့လိုကွာ3လိုင်းအကိုဘယ်လိုဆော့မှာဘယ်လိုမျိုးအခုနောက်ပြောတဲ့ long pass ပြဆော့ခိုင်းတယ်အကိုအဲ့တော့အကိုအဲ့ညာ left wing ထုတ်ထားတယ်ကွာတကယ်ဆော့ရင် main နေရာမှာ left wing ကိုကြီးပဲတင်ခိုင်းတယ်လက်ကလက်တော့ဆော့တော့ဆော့မှာပဲနော်ဒါမဲ့ဆော့တော့ဆော့ရမှာပဲဟိုလှုပ်ချင်တာလေနည်းနည်းလှုပ်ကျွန်တော်လှုပ်တယ်ကျွန်တော်လှုပ်တယ်လှုပ်ချင်တာလေကျွန်တော်လှုပ်တယ်ပြောတာပြောတာတကန်တာကျွန်တော်လှုပ်တယ်ကဲကိုလှုပ်လိုက်လို့ရဝိုင်းလေအကောင်းပဲနော်ဥမာဂျပန်လိုအမျိုးသင်းတဲ့တွေ့နှစ်ယောက်သုံးလင်းလဲလိန်ပါပဲလေကိုတို့အမျက်ပဲလေအမျက်ပဲလေအဲ့လိုမျိုးကျွန်တော်ကြတော့အဲ့လိုမျိုးတွေးပြီးကစားနီးပြတရားရခိုင်တော့ခိုင်အဲ့လိုလှုပ်ချင်မှလှုပ်80လောက်လုံးလို့20ရကိုပေါ့ကိုအောင်အောင်နဲ့ကိုလောက်တာရင်များအခုလမ်းဖုံမှာအဲ့လိုပဲလမ်းဖုံမှာအဆင်ပြေလားနီးပြဟိုတစ်ခါသွေးတော့နီးပြသိအဆင်မပြေလားရှေ့တစ်ခါထွက်ဝိုင်းလားနီးပြနီးပြရှိသေးတယ်လို့ဟောဘောနော်မပြေဘူးဆိုတာတက်ပထမညောင်တော့လှိုင်းနဲ့ကစားတယ်ဗျာမြန်မာကျော်မှာဒုတိယကျော်မှာသိမကစားဘူးဆိုတာကသူပလေယာတယောက်ခေါ်လဲဘရာဇီးလားဘောနော်အဲ့ပလေယာအတက်ကင်မေဖီဆိုတယ်ဟောအတက်ကင်မေဖီစတရိုက်ကာဆိုအတက်ကင်မေဖီဆိုတယ်အဲ့တော့attacking midfield မှာကျွန်တော်အသင်းမှာ serial player တယောက်ရှိတယ် Osman ဆိုတာပေါ့နော်။နီးပြသူ့လည်းမထုတ်ချင်ဘူးဗျ။သူ့လည်းမထုတ်ချင်။သူ့မထုတ်ချင်ဘူး။ကျွန်တော်လက် midfield မှာကြာတော့ကျွန်တော်ဒိုင်းကို national နီးပါလာတဲ့ player ရှိတယ်။ကျွန်တော်ထတော့ငယ်ပါတယ်။သူ့လည်းရှိတယ်ပြီးတော့ကျန်ရင်လည်း Sirot တယောက်ရှိတယ်။ဟိုဗလာကြီးကြီးနော်အကောင်းကြီး။တည်တည်တည်ရင်ကလည်းတည်။ဟုတ်တယ်။တည်တည် right မှာကြာတော့ကျွန်တော်တယောက်ပဲရှိတာ။အဲ့သူ့အသုံးညာကျွန်တော်အောက်ပြီးတော့ဒီ player ကိုထည့်ပလဲ။
အာကျွန်တော်မမဟုတ်ဗျာတချို့ time player တွေကျွန်တော်ပြောပြတယ်ငင်းဘာရောအဲ့လိုမျိုးလောက်တာကျွန်တော်ငေါဒါတော့သူနီးပြသူလောက်ပိုင်ဝင်ရှိတယ်ငါဘာပြောလို့မရအဲ့တော့သူငါ့ကို10မိနစ်ပဲထည့်15မိနစ်ပဲထည့်ငါအကောင်းဆုံးကစားပေးမယ်အဲ့ကြောင့်လေကျွန်တော်ပွဲတော်များဝင်လာတယ်ဝင်မှကျွန်တော်အခွင့်အရေးတွေဖန်နေပြီးရယ်ကိုဖန်နေရတယ်ရယ်ကိုလေးရောရတယ်အဲ့လိုမျိုးပေါ့တိတ်ပြီးတော့ဟိုနီးပြောင်းလည်းပြောတယ်နော်ကိုကောင်းတော့ကိုသုံးပါပဲကိုလိုအပ်ချက်ရှိသေးလို့မသုံးလို့ပဲသဘောထားတာပေါ့အဲ့မှာဆိုတော့ဟိုဖြည့်တွေ့ပြရနော်ဘုံသမားဖြည့်ရတယ်တကယ်မလို့ပါဟိုတိုင်းစကားအရင်ကျွတ်တိုင်းလားဟာနည်းနည်းပါတမ်းမှန်ပို့ရတယ်ဟုတ်လားဘယ်လိုဖြစ်လဲညာကောင်ရှောက်ပြောတယ်အကောင်ရှောက်ပြောတယ်တမ်းမှန်ပို့ရဟိုအကူကဟိုမှာဘယ်ဒီမှာလားဟိုဘက်မှာလားကျွန်တော်ကိုလားတိုင်းမှာလားဟုတ်တယ်အမမန်လီမန်လီကျုံးမှာတောင်းတနေလားမသိကားလေးဘူရကိုရဲသေးလားဘာလဲမော်လင်းရှိတာတိတ်ပြီးမလွတ်လပ်ပါဘူးကွာလေကျွန်တော်တို့အိမ်ပြန်လဲဖို့လေးတိုင်းပါအခုတော့ပြီးပြီအခုတော့သူအေးစီလျှောက်တော့ကားလိုစီနဲ့ပြီးသွားမှာတော့အဲ့လိုမျိုးကျွန်တော်ကအင်္ဂလိပ်လိုလည်းမရအောင်ထိုင်းလိုလည်းမရအောင်ဩဒါမဲ့တောက်လျှောက်လိုက်တာဘန်ကောက်ဆိုရင်ခဏခဏရောက်ဟုတ်လားဘန်ကောက်တောင်တော့ဘန်ကောက်ရောက်တယ်အာရထားရပါဆိုကျွန်တော်မစည်းတော့သူကတော်တော်ကြီးကိုကျဉ်းကျဉ်းညွန့်စည်းတတ်တယ်ตัวกูคนทายผิดไปแล้วคนทายคนทายทายลืมผิดนี่ทายลืมผิดเจ๋เลยอกงเนาะแล่นเลยอกงตีเนาะดูเนาะดีมานี่ตรงนั้นสุเลยไอ้โหลไปจนกูอ่ะหัวบ่โตก้าอยู่บ่มองเลยแท็กซี่มองเลยไอ้โหลไฮเวย์ไล่ได้ตัวปูตบอจ้ะไอ้โหลตัว GPS ตัวเลยกองๆตรงจี้เลยแล่นนี่บ่อะไรจ้ะตัวตอนเนี่ยตะคาลောက်ไปหมัดไอ้หมัดอยู่อ่ะมองน่ะตีอ่ะအဲ့တော့သူ့ခေါ်တာလေကျွန်တော်လည်းအရှင်ပြေကျွန်တော်ကားသိမ့်မလို့ထင်နေပြီးရတယ်သူ့ကိုပဲအဲ့ဒီကျွန်တော်တို့ live ပြလိုက်တယ်ဟာမင်းတို့တွေပတ်ဖာကျွန်တော်ပြန်တော့မင်းတို့ကျုံးနေမှာ live ကြည့်အောင်လား live ပါအကိုရရကျွန်တော်ပြန်လိုက်တာဟုတ်တယ်ငါ live ကငါအကုန်သိတယ်အဲ့ဒါအကုန်သိတယ်အဲ့ကျွန်တော်အဝေးကွန်းသွားကြည့်ရင်သွားပြောတယ်ကျွန်တော်အဝေးကွန်းသွားပြင်သွားကြည့်ရင်သွားရှောက်သွားတော့သွားပြောတယ်အေးဘာလို့သူ mic တယ် mic တော့ mic တယ်သူလွတ်လပ်ပဲနော်အကုန်လုံးလိုက်ကြည့်ဟာဆိုတော့အခုထိုင်းမှာလည်းပြန်မယ်ဆိုတော့ပွဲရာသီကပဲတော့ပြန်စားမှာကိုတို့ကြာအာရာသီကကျွန်တော်၈လပိုင်းပြန်စားပြီပေါ့နော် pre season ကတော့တပတ်ခါစားပြီအော်တပတ်ခါဒီဒီလာတော့တခြားရေကူးရေးသွားသေးလားမသွားဘူးကျွန်တော်ဟောမသွားဘူးလားအာခေါ်တော့ခေါ်တယ်တခုလည်းနောက်လည်းမရမယ်ကျွန်တော်လည်းမအားဘူးဆိုပြီးတော့ပဲမအားဘူးဆိုပြီးလိန်လိုက်တာရှောက်ကြတာမအားလို့အဲကျွန်တော်တို့လာပြတော်သေးတာဗောဟောလေရအများရမလားမနေ့ကကိုရဲရင်ထွန်စားပို့မှတွေ့တာကျွန်တော်ဟုတ်ဆိုရခွန်ညနေဟိုဖြစ်လို့လေဘလို့ရောမအားမလဲဆိုတာကိုသိရမလားလေးလေးကျဲကြတော့နည်းခေါ်ရလန်မဟုတ်ပါဘူးဘလို့မဟုတ်ပါဘူးဆိုပြောနေဆိုအမြဲတမ်းအိမ်ကတော့ရန်ကုန်ကွင်းပေါ့နော်ရန်ကုန်ပြန်လိုက်တားဖြစ်တော့တားဖြစ်တော့ရန်ကုန်နေ့တိုင်းရောက်လေဟုတ်လားကျွန်တော်ကအဲ့မှာ training ဝင်လောက်နော်အော် training အော်ဒီရောက်တိုင်းလောက်တာလားနည်းနည်းနည်းတော့နားယူလေရွေးတင်ပွဲပြီးတော့ကျွန်တော်ဟောပေါ့3-4ရက်လောက်နားတယ်နားပြီးတော့training နဲ့ပြန်လောက်အဲ့ဟောပေါ့ရန်ကုန်ရတဲ့ဒေသလေးအသင်းပိုင်ရှင်ရောအသင်းစီရောအသင်းအနီးပြားကိုခွင့်လောင်းပြီးပြန်လို့ဆိုတော့ဟိုတေချာလာတော့ကိုကတော့မြန်မာနိုင်ငံမှာပြန်ကန်လာဖို့ကန်ဖို့ကတော့မရှိတော့ပါဘူးနော်အိမ်မက်ဘယ်လိုအိမ်မက်အိမ်မက်တကယ်တချာလီမှာကန်ကျင်တဲ့အိမ်မက်ရှိတာတကယ်ထိုင်းလီကနေထွက်ကျင်ဘယ်ထွက်ကျင်လဲကျွန်တော်အမှန်တမ်းပြောတော့အဲထိုင်းလီကနေပြန်ဂျေလီတော့ကစားကြီးရှင်တယ်ပေါ့နော်ကစားကြီးရှင်တယ်ဘာကြီးဘယ်လောက်ထိกว่าလေပေါ့အဲ့မှာဂျေလီပေါ့နော်ဂျေလီကဂျေလီရပါနော်ပရီးမီယာလိဂ်တော့နော်ဟိုကပြောတာပေါ့နော်ဘယ်လိုပြောမလဲအခုထိုင်းတချို့ BG ကကပ်ပရင်းနော်ဆာရက်ဆိုလဲကိုဂျေလီရပါလေနော်ဟိုအဓိကအပြင်ပြန်ပြောတော့ကွာဟိုအမြင်နေပါရဲ့ကွာဝါမယ်အာပြီးရင်ကတော့ဆိုအေဂျင့်ကောင်းကောင်းလုပ်မယ်ဒီလောက်ပါဟောဒီလောက်ပါနော်ကျန်တော့ player ဆက်စူးစမ်း player ဟို quality တွေကအရင်မကွာဘူးဗျာလေ quality အရင်မကွာအရင်မကွာနော်ကွာအမြင်ကွာဝါတာအဲ့လိုမျိုးပေါ့အမှန်ပဲ Premier League ကန်တဲ့လူနဲ့အာရှကန်တဲ့လူဆိုရင်အမှန်နဲ့အမြင်ကောင်းမှာပဲသေးတယ်။အဲ့လိုပဲအဲ့လိုလေးဖြစ်သွား Premier League ကန်တဲ့ကောင်နဲ့ဒီဥမာထားအင်္ဂလန်ကောင်နဲ့ဂျပန်ကောင်နဲ့ဆိုလေအမြင်နည်းနည်းကွာတယ်ဗျ။အဲ့လိုပဲ။ဥမာထိုင်းနဲ့မြန်မာထိုင်းမှာတော့ကန်ပြီးတော့ပြန်လာတဲ့လူနဲ့မြန်မာနိုင်ငံကန်နည်းနည်းတော့ကွာတယ်ဗျ။အဲ့လိုအဲ့လိုဂျီလီယာကန်လာမြန်မာအဲ့လိုမျိုးတော့ကွာအမြင်လေးကွာသွားတာပေါ့။ပို့ပြီးတော့တင်ယူကြရပုံများသွားအောင်။ပြီးတော့တခုမေးချင်တာရှိသေးတယ်။ဘာလဲဆိုတော့အခုတို့ဆိုဒါအခုကျွန်တော်3-4ခေါက်လောက်ရှိပြတွေ့တာအခုတမ်းမှန်လို့ဆိုလည်း1ခေါက်3ခေါက်အခုကျွန်တော်ဆိုဘာလို့ကိုအောင်သူကတခါမှဒီလူမျိုးစီစဉ်မှာမသွားဘူးတငယ်ချင်းတွေနည်းနည်းမတိုက်တွန်းဘူးလား No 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 တားရီသွားပါနည်းနည်းမှမလောက်ပါဘူးမဟုတ်ကိုအောင်သူရဲ့စတိုင်ကအဲ့လိုသူက social အခုလည်းမြန်မာဓာတ်ပုံတွေကလည်းသူတင်တာအရင်ရှားတယ်ဗျာ social တိတ်ပြီးတော့အဲ့လိုမျိုးမရှိဘူး
မတုံးလားမဟုတ်တုံးတယ်ဒါပေမဲ့အဲ့လိုမျိုးဆိုချက်တိမ်မြေ तू ကတော့ဂိန်းနမှာပြတော့ဂိန်းကြောက်ကြောက်ဆိုတာအဲကိုလိုင်းဘူးလည်းပြောတယ်ဂိန်းကြောက်ကြောက်ဆိုတာဂိန်းကိုပိုးစိုးပစက်ဆိုတာမိုဘိုင်းလီဂျန်လည်းဆိုတယ်ပြီးပြီးလည်းပြတယ်ဘောလုံးလည်းကန်အကုန်လုပ်တယ်ဆိုဂိန်းနဲ့ပတ်သက်အကုန်ဆိုတယ်ဟုတ်အဲ့လိုမျိုးဒီလိုမျိုးအင်တာဗျူးတို့ဘာတို့တော်တော်ဒါတကယ်တော့အင်တာဗျူးမဟုတ်တော့စကားပြောဖိုင်းတော့အင်းဟုတ်ဒါမဲ့တော့အဲ့လိုမျိုးအစင်မဲ့ तू ကစကားသိပ်ပင်ပြောတဲ့လူလားသေးလားအမေတိတ်ပါလားအဲ့လိုကျွန်တော်တို့အပွဲကြီးစကားပြောရင်တော့မှသူကဘေးကနားထောင်ပြီးပဲရှိတာဟုတ်လားစကားသိဝင်ပြောတယ်မှမပါဘူးအဲအဲ့ဒါအကြောင်းပါဆိုတော့အန်အော်တော့လေတခါမှလည်းမမြင်ဘူးလို့ဒီလိုပြောတဲ့စီစဉ်နေရောအဲ့လိုမျိုးလေဆိုတော့ဘလို့လူမျိုးလဲဆိုတော့စောင်းသိချင်သွားပါဘောလေနောက်ကျမှကျွန်တော်တို့စကားပြောတော့ဗီဒီယိုရိုက်ပို့ပေးလိုက်မှာကဲမှာကျွန်တော်ဆရာနဲ့တင်ပေးလိုက်တာလုံးဝအောင်သူရဲ့အင်တာဗျူးကိုကြည့်ချင်တယ်ဆိုဒီလိုပဲရမယ်ဆိုတော့လေထိုင်ရောရီလိုက်ဂိမ်းဆော်လိုက်ဂိမ်းဆော်လိုက်coffee အရောရှယ်ကြရတာ coffee ရာ okay ဆိုတော့ကျွန်တော်ကနောက်ဆုံးအနေနဲ့ကျွန်တော်ဒါမန်ယူပြည်သက်လည်းဖြစ်တဲ့မန်ယူဖန်တယောက်အနေနဲ့ပေါ့နော်မမောင်လွင်ရဲ့မန်ယူသင်းရဲ့ရောင်းမလားထားမလားဆိုတဲ့အစဉ်လေးပေါ့ဒါမန်ယူဖန်တွေလည်းသိချင်ကြမှာပေါ့နော်ဆိုတော့မန်ယူကတော့ဘာပြောပြောကျွန်တော်တို့ကလီမတက်ရပါဘူးသူကဘာပြောဖလားရထားတဲ့အသင်းဆိုဟုတ်ပါဦးဒါပဝန်းကျင်သတ်မှတ်တာပါအမှန်ပါ okay ဆိုတော့ every time ဟာရောင်းကြင်လားထားကြင်လားကျွန်တော်ဆိုတော့ဆက်ထားမှာဘာဖြစ်လို့လဲဆိုတော့ဟိုသူ့အချိန်ပေးဖို့လိုတယ်ဗျာ။သူအခုအချိန်မှာအသင်းကြောင်းကိုတည်လာပြီဗျာ။အသင်းကြောင်းကိုတည်တဲ့အချိန်ညမှာဒီနည်းပြောက်ကိုထုတ်ပြီးနောက်တစ်ယောက်ခန့်မယ်ဆိုတော့နောက်တစ်ယောက်ဒီအသင်းကြောင်းကိုအနည်းဆုံးအချိန်ယူရတော့မှာတနေ့နဲ့နဲ့ဥပမာကျွန်တော်တစ်ခါအင်တာဗျူးတစ်ခုမှပြောဦးလေ။အာဒီတာအာဆင်နယ်နေဗျာ။သူစအာဆင်နယ်ကိုကန်နေချိန်မှာတောက်လျှောက်ရှုံးနေဗျာ။အာဆင်နယ်ပရိသတ်ရဲ့အလိုမကျအောင်ထုတ်လို့ဘာလို့ညာလျှောက်အခုအချိန်မှာသူဘာဖြစ်လဲ။ချန်ပီယံဆိုအမြဲတမ်းစိန်ခေါ်နေ။စိန်ခေါ်နေတဲ့နေတာဖြစ်နေ။ဒါဒီတရားဒီနီးပြောက်အချိန်ပေးတာရယ်ဟုတ်တယ်ဟုတ်တယ်ဒီနီးပြောက်လောက်ပိုင်ဝင်တရားရအောင်ပေးတာဒီနီးပြောက်အသင်းတို့တိစောက်တော်သူတို့စောင့်ကြည့်အချိန်တစ်ခုပေါ့နော်အချိန်တစ်ခုကြာတော့ဒီလိုမျိုးလေးကောင်းလာတယ်ကောင်းလာတဲ့အတွက်ကြောင့်ကျွန်တော်ကတော့ဆက်ပြီးတော့ထားစီခြင်းလဲပေါ့နော်ဟိုမှာပွဲရှုံးနိုင်တာနီးပြတ်ထုတ်ရမယ်ဆိုတော့ဟိုတပွဲဟိုမှာပွဲရှုံးနိုင်လဲမယ်ဆိုဟိုမှာနှစ်ပွဲလောက်နိုင်လဲတပွဲလောက်ရှုံးရင်အဲ့ပွဲပြီးလဲရမှာအဲ့လိုမျိုးလည်းမဟုတ်ပြောင်းလဲနော်အဲ့တော့ကျွန်တော်ဆက်ထားစီခြင်းလဲပေါ့နော်ကိုသမားအိုနန္ဒာထားမယ်ထားမယ်ဒါမှကျွန်တော်ကြိုက်တယ်ဟုတ်လားကျွန်တော်သူ့လက်နဲ့မဖမ်းသေးချင်ဘူးသူကျွန်တော်နဲ့ကစားသေးတယ်ဟုတ်ကဲ့အာတချို့အသင်းရဲ့မဖီပလေယာကြီးနင်းနီလောက်ရှိရဲ့သူစကီကသွားရှုပ်လို့မရဘူးတော်နာနာကျွန်တော်ကြိုက်တယ်ဟယ်ရီမကွိုင်းယာကောင်းရင်ကောင်းရင်ကောင်းရင်ကောင်းညာကျွန်တော်တူရဲမြင်ဆုံးတော့ထားတင်တယ်ဘာရောက်လဲဆိုတော့သူကကစားလည်းပြဿနာမရှိအောင်မကစားလည်းပြဿနာမရှိအောင်ကပရင်ယာတို့ကဖယ်ပြဿနာမရှိအောင်အာသူရဲ့ attitude ကောင်းတာကိုပြောပါဦးနော်အဲ့တော့သူကအသင်းလိုရတဲ့ချိန်ဆိုရင်မငင်းမြူသူစူးစမ်းပန်းစားကစားပြီးရှာတယ်ဒါတချို့ဘောလုံးမှန်းနဲ့အမရှိရလေနော်သူအမအဲ့ဒါကိုလည်းသူဘယ်သူပဲဝေဖန်ဝေဖန်ဘယ်သူမှလည်းသူဘာမှပြန်တိုက်ခိုက်ပြအဲ့တော့ဟာတယ်သိကြတယ်ကျွန်တော်ဆိုတော့စက်ထိန်လာမှာ Lindy off ထိန်လာမှာကျွန်တော် Look shot Look shot တော့တိုက်လို့ရတော့သိကြဖို့ထိန်ရမှာဘာလက်ဘက်မှာကောင်းတယ်ဟုတ်လားအကောင်းဆုံးပဲဒါတော့မာเสียอายอ่ะรอสัตว์ทางมาเลยเนาะบาบิโลเลยตัวจั่นกระเดยาเดียแมงมาอกางตรงกะซาทมาโดดองเนาะทีอืมๆอัดแต่อัดแต่ดาวก็กางแล้ววันพิซากาเสียอายอ่ะยาวอ่ะเสียอายอ่ะตึกอีอะลงไม่หุบดอกยินน้องก็รอยอกๆจนตลอดใจเลยอ๋อยอกๆตลอดกางแล้วคริสเซเบลลี่อ่ะซ่ายอกแล้วเนาะอัดแต่ยอกๆยังกางแล้วคริสเซเบลลี่มาเลยกางแล้วกางเลยเนี่ยไอ้กางยอกๆจนแมงมาเลยตลอดกางแกโอ้อะกูนอกไปเลยกางโหมะกางกางอ่ะดันยารูปอ่ะไอ้หลุผิดหลุป่ะโหมะกางนะเลยกางนะกางนะเลยไอ้หลุမျိုးมะกางไอ้หลุမျိုးป่ะเนาะသိပြီးတော့သူဒံရရောက်နည်းနည်းသူ့ပေါ်ဖော်မန်းနည်းမင်းလိုတင်းပါဒီထက်ကောင်းတဲ့လူရှိတင်တယ်ကိုပြောချင်တာနော်ရှိတင်တော့သူဒံရလည်းဖြစ်နေရောလေဒံရကြုံကြုံခဲ့အောင်ကကစားသမားတယောက်ဒံရပြီဆိုရင်အနည်းနဲ့များတော့ပြန်ပြီးရုံးကန်တော့နော်အဲ့တော့ချင်းနော်ဘရူနိုဖန်ဒက်ဆက်တော့ထိန်းထားမှာထိန်းုံထိန်းထားမှာဒီမှာအသင်းရဲ့အဓိကလုံးဝ key player ပေါ့ key player နော်မေဆာမောက်ဘာမှတော့မလုပ်ပြရဘာမှတော့မလုပ်ပြဘူးဆရာကြီးကတောက်ရှော့ကို injury ဖြစ်နေရတယ်နော်ဒါပဲကျဲစီမှာတော့ကောင်းပါတယ်ကျွန်တော်သတိထားမိတယ်တော့ဒါပေမဲ့သူလည်း injury မရှိဘူး injury ကင်းတယ်ဆိုတော့ဟိုလိုပြောမယ်အသင်းမှာဟိုဦးစားပေးကစားသမားဖြစ်ပြီးတော့နေဟိုထပ်ထားမယ်ထားတင်တယ်တော့ထင်တာပေါ့နော် minor main minor နောက်တက်မဲ့တယ်မှာတော့ကောင်းသွားတယ်နော်ကောင်းဆိုတော့ restful ကျွန်တော်ကြိုက်တယ်ကျွန်တော်လည်းစောင့်ကြည့်ကျွန်တော်အစနေလို့ကျွန်တော်ကပြီးတော့အဲ့ထပ်ပြောရင်ခုန Marshall လည်းကျွန်တော်တကယ်ကြိုက်ကိုယ်ကပြောသူတို့ဒံရကြောက်သူတို့ရဲ့ခြေစမ်းရထိကြိုက်သွားတာကြာတယ်။မာရှယ်ဆက်ဆက်ရောက်ခြင်းတော့ဆိုကြည့်လိုက်။ဒီကောင် left maybe ကြာတယ်။၃လေးကောင်တော့အသားလေးချုပ်ပြီးဂိုးရီသွင်းတာကွာ။တကိုးတည်းလည်းမဟုတ်နှစ်ကိုးတည်းလည်းမဟုတ်ခဏခဏသွင်းတယ်။ဒီကောင်ရဲ့ဒီကောင်မှလည်း quality တခုရှိရပြီလား။သူ့ style နဲ့သူရှိတယ်။သူ့မှလည်း quality တခုရှိပြီလား။အဲ့မျိုးပေါ့နော်။ဒါမဲ့
ဟိုအင်ဂျူရီပါရေကြောက်ပြီးတော့ဟိုနီးပြားဒီပါနဲ့လဲဆိုင်မယ်လေနော်อืมๆဒီကစားသမားကိုကြိုက်မယ်ကျွန်တော်ကြိုက်ချင်မှကြိုက်ပါလေအဲ့လိုပဲနီးပြစားအဲ့လိုပဲဟုတ်တယ်နော်အသင်းမှာဘလောက်ပဲအေးပါပါဒီနီးပြတွေ့ရောက်လာဆိုဒီကောင်ကိုကြိုက်ချင်မှကြိုက်ပါဟုတ်တယ်ဟုတ်တယ်အဲ့လိုမျိုး rush ဖို့လဲကျွန်တော်ကြိုက်တယ်ကျွန်တော်ရောဆက်ထားသေးခြင်းနော်ဒါမနော်အင်္ဂလန်ပါတော့နည်းနည်းနော်မနေ့ဘာပြောရွေးလို့ရွေးတင်တယ်နော်အော်ရွေးလို့တော့ရတယ်ဒါမဲ့လဲ तू ကကြံခဲ့တဲ့နှစ်ကဘာမှတင်မလို့ပြောပြတာအဲ့လိုမျိုးဖြစ်တော့ဟုတ်ပါကျွန်တော်တို့အငှားနဲ့သွားရတဲ့စံချိုတဟရှင်တော့အဆင်မပြေဘူးလေအဲ့တော့သူလည်းတခြားအသင်းပြောင်းတာပဲပို့အဆင်ပြေလိမ့်မယ်ဟိုဘလို့သူနဲ့စံချုံနဲ့တဟန်နဲ့ကြာမှလည်းပြဿနာနဲ့ဖြစ်လာတော့ထပ်မဖြစ်နိုင်ဘူးလို့မပြောနိုင်ဘူးလေနော်မှန်ပါစံချုံတော့ကောတဟန်တော့ကောဆိုတော့နှစ်ယောက်လုံးတသင်းစီနေတာပို့ကောင်းလိမ့်မယ် Hotland Hotland ဟိုကျွန်တော်တော့ဆက်ထားတယ်ကြိုက်လာဆိုတော့ကိုတော့ငယ်သေးတယ်ဒါပေမဲ့လောက်အောင်ညာတော့ကောင်အပြည့်လောက်တယ်ဗျာဒီလားမခိုးဘူးဗျာမခိုးဘူးကောင်အဲ့တော့ကျွန်တော်တော့ဆက်ထားသေးချင်တယ်နောက်ဆုံးပေါင်တန်းတရားနဲ့အန်တိုနီကြည့်နေအန်တိုနီဘယ်လိုပြင်လဲနဲ့ဗျာတန်းတန်းတရားဖေးပြီးရောအိုးဘယ်လိုပြောမလဲမကောင်းဘူးခုနကကျွန်တော်ကမကောင်းလားဆိုတော့ကောင်းတယ်ကောင်းတယ်ဆိုတော့မကောင်းဘူးပေါ့နော်ဘယ်လိုပြောဒီကောင်ကသူ့ရဲ့ favorite ကြောင်ဒီကောင်ကအဲ့လိုမျိုးဘောလုံး control လုပ်မယ်အထက်ရဲ့ဆွဲဝင်မယ်ဒီကောင်အဲ့လိုအဝေးတိုင်းနဲ့ချိန်မယ်ဒါကတော့သူ့ရဲ့တုံးကသူ့ရဲ့ style ပေါ့နော်ဒါမဲ့ရာဒီလာတော်တော်များများဒီအဲ့လိုမျိုးစတိုင်တော့မဟုတ်ဘူးဗျာဒီလားပေါ့တယ်ဒီဆွဲဝင်တာဗျာဒီလားအဲ့လေသူကပြန်နေဒီကောင်ကကျွန်တော်သတိထားမိတော့အေဂျင့်မှာကစားတော့ကျွန်တော်တော်တော်သဘောကျတယ်မှာပါတယ်ဒါပေမဲ့အခုအသင်းရောက်တော့ဘလို့ပရီးမီးယားလီးမှာမတူးလည်တော့တခြားလီးနဲ့ပရီးမီးယားလီးနဲ့ရတော့ဘလို့မျိုးဖြစ်သွားလဲမင်းနည်းနည်းတော့သူလည်းအခုသူစိတ်ဓာတ်တစ်ခုတော့ကြိုက်ပါတယ်ခုနကပြောဆိုသူပြန်ကြိုးစားတယ်ဗျာအဲ့လိုမျိုးပေါ့ထားမှာပေါ့ဒါပေမဲ့ဈေးတော့နည်းနည်းများတယ်နော်ဟုတ်တယ်ပြရတာအမောမိန်ဝါခေါ်ပြီးဆိုဈေးကအော်တိုတက်ပြီလေနော်ဒါပါဒါအဲ့လိုမျိုးဆိုတော့ထားမှလည်းရောင်းမှလားကျွန်တော်ဆိုတော့ကျွန်တော်တခြားအသင်းပို့ရောင်းရကန်တန်နေရောင်းတော့ Okay ဒါ easy နော်မိုင်းအကြောင်းမိုင်းယူက player တွေကျွန်တော်တို့အခုတောက်ချောင်ပြီးလား easy ပဲ easy ပဲသူဖြည့်ညက်ပြီးသွားတယ်အခုနည်းနည်းလေးအကြက်ရိုက်မယ်မျိုးကလာမယ်နော် player တွေပါပဲအခုကဒါကတော့ခစ်ပေါ်ဆဲမဟုတ်တော့ဘူးကွာနော်တရကိုအတင်းအတွက်တရောက်ရေးပေါ့နော်ဆက်သွားမှာပါအဲဒီတိုင်းလေးပါပဲအန်သူသိပါနဲ့သူသိညောင်းတော့မယ်ညောင်းတော့ဟိုအောင်ကောင်းမယ်ဝင်းနိုင်တယ်ပါစင်မှာဗျပါစင်မှာပါဘောနော်အာတခါရောက်ကွာလုံးမယ်ဘောနော်ကိုကြီးလေးတွေကိုအာဒါဒီတိုင်းအပြောသဘောနဲ့ယူရနောက်တော့နော်ပြောသဘောပြောကျွန်တော်ယူခိုင်းတာအာအောင်ကောင်းမန်ကတော့ striker ဗျလုံးဝ long striker ဆော်တယ်အဲဝင်းနိုင်တော့လည်းအဲ့လိုမျိုး right winger လက်ဖတ်တယ် striker လည်းရ striker လည်းရအောင်ကောင်းမန်လည်းရပါမရအောင်ပေါ့ဒါမဲ့ကျွန်တော်အနေထားဆိုကျွန်တော်ဝင်းနိုင်တော့ပို့ပြီးယူမှာပေါ့နော်ဆင်းရဲနော်ချင်းကြီးလေးချင်းကြီးလေးစိတ်မစုံနဲ့တော့အာတော်မင်းဦးရန်နိုင်ဦးမတူဘူးဗျာသူတို့ position ဟုတ်တယ်ဟုတ်တယ်မတူတော့မတူဒါပေမဲ့တယောက် position တူတယ်ဆိုရွေးလို့ရတယ်ဗျာမရဘူးမရတယောက်ရွေးကိုတော်မင်းဦးဒီဗီဒီယိုလေးကို share အာခုနကတော့position မတူတော့မကောင်းလေ position တူတာပြောမှကောင်းပါလေမနေ့မောင်ကျွန်တော်အဲ့နှစ်ယောက်လုံးကြိုက်တယ်อืมဘာရောက်လဲဆိုတော့ကျွန်တော်တို့ယူနိုက်တက်ရဲ့လို့ဖြစ်တဲ့အချိန်မှာอืมမေဖီမှာငင်းညောင်းရှိမယ်ကျော်မင်းရှိမယ်သေးလေးရှိမယ်၃ယောက်ရှိမျိုးကိုထမတော့လုံးဝဂျိုကာပလေးယာလုံးဝလိုအပ်တဲ့ position လိုက်ကစားလေအဲ့တော့ကျွန်တော်ကနှစ်ယောက်လုံးကိုကြိုက်တယ်อืมမရောက်လားနှစ်ယောက်လုံးခေါ်လို့โอเคยาเลยครับฟีลาครับนะเลยนะเลยตรุ relationship นะเลยโอเคเลยโอเคจนเนี่ยเอาลงยาเลยยาแล้วจนอะตินเนี่ยเอาลงอ่ะแล้วตัวเนี่ยช่างได้เลยเนาะดิเว้ยดิอละเลยช่างโอเคซ้ําๆไหนเนี่ยตัวจอซินพูเนี่ยซะซ้ําๆไหนหมดจนญีเลยบ่อ่าดา very very simple นะโอ้ๆๆโหตะแฟ player respect ไม่ใช่อ่ะหมดๆดาก็ยุยอ่ะมันเปียวตะบอยุยอ่ะซ้ําๆไหนนี่จนเนี่ยยางกมาเลยตะตินเนี่ยกะเลยยุยมาเลยกะซาดิอืมเออကျွန်တော်ကစမ်းစမ်းနိုင်ပို့ပြီးတော့ရွေးပြတယ်။မသိရတယ်လေ။ကိုကျွန်တော်ဒီချမ်းမှာကစားတယ်ဆိုကျွန်တော်ကိုကျော်စင်မျိုးရွေးပါလေ။ကိုကျော်စင်မျိုးအတွေ့အကြုံအများကြီးရှိတယ်။နော်ကျွန်တော်တို့လက်ရည်စင်မဖြစ်ခင်ကသူတို့ဖြစ်နေရတယ်။အဲတော့ဒါမဲ့ကျွန်တော်တို့ကျွန်တော်ကျော်စင်ဟိုဟာစမ်းစမ်းနိုင်ပို့ပြီးတော့ရွေးပါနော်။ဆိုတော့ခုနပြောရတဲ့လျှောက်ထံနောက်နှစ်ယောက်ထည့်ရမယ်။မျိုးကိုထုံးနဲ့ငင်းချမ်းငင်းချမ်းဟောငင်းချမ်းသူတို့နဲ့ရောခေါ်လို့မရဘူး။လောက်ရဟုတ်တယ်ပို့သေးရင်မတူဘူးလေ။အဲ့လေတော့တော့ဟုတ်ပြီခဏလေးကျွန်တော်နှစ်ယောက်ခေါ်ပြီးပါပြီအဲ့လေနှစ်ယောက်ကတကျွန်တော်မျိုးကိုတော့ခေါ်လိုက်မှာဗာပြီမျိုးကိုတော့ညာဂျိုကာပလေးယာဖြစ်သွားမှာပြည်လေမျိုးကိုတော့ညာကြိုက်တဲ့နေရာသုံးလေးယာ right midfield လေးသုံးလေးယာ right back လေးသုံးလေးယာ defensive midfield လေးသုံးလေးယာအင်းအင်းအင်းအဲ့
မျိုးကိုတော့လက်ဝင်ကားတဲ့ခါရန်ကစားနိုင်တယ်ဗျာကစားရင်ဆိုအတင်းလိုရင်သူကစားနိုင်โอเคဆိုတော့ဒါနောက်ဆုံးလွယ်လွယ်လေးပဲဟိုအောင်သူနဲ့ကြော်ကူဖော်မီယာကောင်သူကဒီဗီဒီယိုလေးမြင်ပါသေးကုကြော်ကူလည်းမြင်ပါသေးကုကြော်ကူနဲ့ Facebook မှာကြာ friend ဖြစ်လာကြာမြင်ပါသေးခုနပြောဆိုဟိုတယောက်နဲ့တယောက်လို့ဗျာမတူကိုဟိုဟာကိုအောင်သူမှာရှိတဲ့ဟာကတော့ကိုကျော်ကိုမှမရှိဘူးဗျာကိုကျော်ကိုမှရှိရဲ့အခြေချင်းကတော့တခြားအရာရာကိုအောင်သူမှမရှိဘူးဗျာဥမာကိုကျော်ကိုဆိုရင်စက္ကန့်မှုတွေပဲအရင်ကောင်းတယ်ဗျာစထရိုက်ကာပီတာတယ်လုံးဝကိုအောင်သူဆိုရင်သူကဟိုလိုပြောမယ်ခုမယ်ထွက်မယ်အဲ့လိုမျိုးပိတ်မယ်လိုမျိုးဆွဲထွက်မယ်ချက်ကျွန်တော်ဒရက်စထရိုက်ကာစစ်စစ်ဆုံးတော့ကိုကျော်ကိုပြီဟဲ့လားဟာရန်ကုန်လေဟိုကျွန်တော်ကန်ခဲ့ပူတယ်နော်ကန်ခုဘောသူတို့ရှိတော့ကိုတို့ကန်ပြီလားကျွန်တော်ကံမကောင်းကျွန်တော်ရန်ကုန်စရောက်တော့ကျွန်တော်ကလုံးဝပျော်နာပေါ့နော်လက်မှတ်တွေပါထုတ်ပြီးတော့လုံးဝ great player နဲ့ကျွန်တော်ဆော့ရတော့မှာကျွန်တော်ဆောင်းပျော်တယ်ကိုစောမင်းထွန်းနော်ကိုတေးပေးတို့ကိုကျော်ကိုတို့အဲ့လိုမျိုးကိုကြည်လင်းတို့နဲ့ကစားမှာပျော်ဖြစ်ရှင်တော့ကိုကျော်ကိုထွက်တော့ကိုစောမင်းတို့ကလည်းအာဘာကိစ္စရောက်လဲမသိဘူးနိုင်ငံရထွက်ကစားမှာကိစ္စရောက် register မတင်လိုက်ရောပထမကျော်ဆောင်းကျော်နဲ့ကိုတေးပေးရောက်လဲအထမကြော်ပြီးထွက်တော့ဗျာအဲ့ဒါကိုတော့ပြောချင်ပြီးရောက်နေစေအဲ့အဲ့မှာအဲ့လိုမျိုးပေါ့နော်မကန်လိုက်ရမကန်သူတို့နဲ့အသိမတွဲလိုက်ရအောင်အဲ့မှာကိုဒေးဗစ်တန်းနဲ့တော့ဟိုတွဲကစားရတယ်ကိုကကိုဇော်မင်းတို့နဲ့ဒူရီယာကျော်တွဲကစားကိုကျော်ကိုနဲ့တော့အဲ့လိုမျိုးကလပ်အသင်းမှာတွဲမကစားလိုက်ရအောင်ခုနကျော်ကိုရွေးလိုက်တယ်နော်ဆိုတော့ကျော်ကိုနဲ့မအောင်လို့နဲ့ဆိုရင်ကိုကျော်ကိုပဲပေါ့ကျွန်တော်တော့ကိုကျော်ကိုအကောင်းဆုံးတိုက်စစ်မှုပဲကျွန်တော်နိုင်ငံမှာသူ့လိုမျိုးလူမပေါ်သေးဘူးเตยอ่ะตุ๊ลุเมือลุลงหวังบ่เลยฮัลโหลโหตุ๊ยเนี่ยใส่นี่ใส่ท่าออกป่าวคุณน่ะบอกแมกวยอ่ะดิแม่มีแม่มีอ่ะแม่มีแล้วแล้วเวรเวรนะเอซิมั้ยจริงๆกูจะกูดีไอ้ลุเมือฮัลโหลอําไมมั้ยเราเจอเรามาไอ้ลุเมือหาดิตื่นอยู่ออกมาเปียอืมเราก็เลยลงไปตะคู่ส่วนปอกกวยเลยเปียดีล่ะอ้อมาเราคอมเมนต์มาล่ะสิเราเปลี่ยนเซတကယ်ကျွန်တော်လာသေးပြည့်တကယ်ပြောရကျွန်တော်တကယ်ပြောကျွန်တော်မလဲဆဲလို့ရမှာမဟုတ်လားဒါကျွန်တော်နိုင်ငံဖြစ်နေတဲ့အတွက်ပြဿနာရှိရဗျာနားလေနားလေ yeah ကျွန်တော်ဗျာနားလေကျွန်တော်နိုင်ငံမှာနည်းနည်းအကောကနည်းနည်းဆယ်လီဖြစ်သွားရေဆိုအခုဒါလုံးမှားတယ်လုံးလို့မရဘူးအခုလည်းလူပဲလေအခုမှလွတ်လပ်ပိုင်ဝင်ရှိကျွန်တော်ဒီကျွန်တော်ခံရတာလွတ်လွဲလေဘောလုံးဝင်နေမှာမမောင်လို့အပြင်မှာကျွန်တော်တာမန်နေပဲဟုတ်တယ်ကျွန်တော်လှုပ်ချင်တာလှုပ်မယ်ကျွန်တော်အလုံးမထိခိုက်ရင်ပြီးရောကျွန်တော်အဲ့လိုမျိုးဟိုဒီမှာအခုနပြောလို့အကိုကဒါကိုရံကြောဒီမှာအလုံးနဲ့ဟို personal နဲ့ဟိုဟာနဲ့ကိုမခွဲတော့ဘူးကျွန်တော်ပြောရရှင်းရင်လေခုနအကိုလည်းလူပဲဗျာအကိုမှလည်းလွတ်လပ်ပိုင်ခွင့်ရှိဟုတ်တယ်ဥမာဟိုကျွန်တော်အရက်မတော့ဘူးဗျာတကယ်ချင်းနေတော့လို့လိုက်သွားတယ်ကျွန်တော်အမီးစမယ်အေးတော့မရဘူးရတယ်ဒါဒီမှာအမြင်ဆောင်ကောဒါပေမဲ့အဲ့မှာအေးအဲ့မှာတွေ့ပြီဟာဒီကောင်ကဘောလုံးသမားနဲ့အားကစားသမားနဲ့ရက်ဆိုင်နဲ့ပါဆိုင်လို့တော့ no မဟုတ်ဘူးဟုတ်တယ်နော်အဲ့ဒါထိုင်းရပလီယာကြီးဆိုနော်ပြောပြလာ is a freedom အရင်ဖြစ်တယ်နော်ထိုင်းရပလီယာကြီးကမြန်မာနိုင်ငံပလီယာကြီးဆိုရဲဆိုထိုင်းရပလီယာကြီးကအဲ့နေတဲ့လောက်ပဲရှိရကျွန်တော်အခုပြောပြဦးပါတယ်ဟိုမှာအင်းလာလို့မတော့မဟုတ်ပြန်မှကျွန်တော်ပြောပြဦးတယ်ကျွန်တော်သိရဲအဲ့လိုမျိုးတော်တော်ဆိုးရဗျာမြန်မာဘော်လုံးသမားကြီးဆိုးတယ်တောက်တယ်ဆိုတော့တနာရတယ်ထိုင်းရဒါပေမဲ့ထိုင်းရလူတွေဆီကပါတယ်တောက်တယ်စားတယ်ထွန်းနီကွင်းကြံသေအောင်လုပ်တယ်ဒါဒီကုနာပြောစပါစနေရပါစနေအလောအလောဒါပဲတကယ်လို့ဒီလိုတွေလုံနေလို့ဒီဘက်မှာကြာနေတော့တော်တော်သူတို့ကြံခဲ့ဒါသူတို့ရွေးချယ်ပိုင်ခွင့်မပြောကြတော့တယ်ဒါသူ့ဘဝလေဒါသူ့ရဲ့ life ဘေးလူတွေကမဆက်ဖက်ဘူးဘုံမဆက်ဖက်ဘူးကောနော်သူ့ဘဝကသူရွေးချယ်ခွင့်ရှိကောင်းကောင်းနေခြင်းကောင်းကောင်းကြိုးစားရှင်းရှင်းလေးပဲမနေခြင်းတော့မင်းသဘောပဲအဲ့လိုမျိုးဆိုတော့အဲ့ဒါလေတကူရောတကယ်ကိုယ်တိုင်ကြုံတွေ့ခဲ့ရတာဆိုတော့များတယ်ကျွန်တော်အဲ့ဒါကြောင့်ကျွန်တော်လာစင်းကျွန်တော်ဆေးပြန်ဆေးဒါပေမဲ့အရင်ဆိုးမှပြန်ပြီးပြောတာပါအင်းပြောဒီလောက်ပါကျန်တော့နောက်ဆုံးမြားပိုးရေပါတင်လို့ဟာပေးစီရပိုးမုံဟာလာပေးဆိုတန်းဘလော်တယ်ရှင်းရှင်းလေးမဟုတ်လေကိုမမကြိုက်လားအကေโอเคရည်စရာတင်လို့ဟာပေးဆိုโอเคဒါလက်ခံတယ်ရည်စရာမဟုတ်ဘယ်နဲ့ရည်အဲ့တော့ဟိုဘက်လူကနည်းနည်းတခါကျရင်အဲ့ဒါလို့တာနည်းနည်းမများလားနားလည်မှုလဲွားတာဖြစ်နေတာလို့ဥမာဟိုကတော့ရည်ချင်မှာမဟုတ်ဘယ်နဲ့ကိုမောင်လည်းကတော့ရည်စရာတင်တာတော့မဟုတ်ဘူးဟာပေးလိုက်တဲ့လူတယောက်ဘလို့ဝင်သူခံစားမလို့မထင်ခံစားပလေသေးလေအတူလို့လေအတူရောအဲ့ဒါကဲဟုတ်အဲ့လိုကျွန်တော်ပြန်ပြောပြမယ်ဗျာကျွန်တော်ကဒီလိုမျိုးတင်နေရည်စရာမဟုတ်တဲ့ဟောသူကကျွန်တော်အဲ့လိုဟာပြီးတော့ကျွန်တော်ကအဲ့လိုမျိုးတစ်မျိုးပြန်မထင်ဘူးလားဟာလေဝါနှုတ်နှစ်ဖက်တော့တွေ့ရတော့မှာလေအဲ့တော့ဘလို့လေအကုန်လုံးပဲရှင်းရှင်းလေး
อายุไม่เท่าโดเลยเนาะฟันเนี่ยเราจีมีอายุดีเลยอ่าดีเกมาเซเว่นเลยได้มั้ยล่ะเซเว่นแต่ว่าส่วนเองไอ้เราเมสเซนเจอร์มาลาเซ่อ่ะครับเนี่ยเราอ่ะแอคทิวิตี้ตัวเรามาครับเซ่นายอยู่แล้วเราไอโฟนเราล้อพ่นเนี่ยล้อพ่นเนี่ยพี่แล้วကျွန်တော်ညီလိုမျိုးခင်တဲ့တယောက်ရှိမင်းထိုင်ဆဲပါလို့ iPhone ပေးအေးဟန်လားiPhone ပေးရ iPhone ပေးရ iPhone တော့ရစေဟုတ်တယ်မင်းဆဲလို့ဝင်ဘလို့လိုက်လို့အဲ့လိုမျိုးဟောဒါမဲ့ခုနောက်ပဲအဲ့လိုမျိုးတိတ်တော့မလုပ်တော့ဘာနေလဲခုနောက်ပဲဆင်းနေတာတော့အောင်လဲနောက်လာမှာပေါ့အဲ့ဒီမှာအဖက်မလုပ်တော့ဘူးခုနောက်အဲ့ Facebook ဆိုလဲတိတ်မတော့ဘူးအောင်ပုံတင်နေတင်လိုက်တယ်ပြီးသွားပြီဘာမှကွန်မန့်နေပါသေးသေးပြီးလိုက်မဖတ်တော့ Instagram တော့ကိုပေါ့ Instagram သုံးတယ်โอ้ท้ายมาเลยไอ้เหมือน Instagram ต้องน่ะเหมีย Facebook อ่ะติดไม่ต้องโอเคสอโอ้ Channel ตัวจาไว้สอเจซุเว้ยสอนานแล้วตะคู่เว้ยมีชินแล้วสอเปล่าลุยล่ะไอ้ซ่าบล็อกก่อนอ่ะไอ้ซ่าดาก็คง1800จะบล็อกก่อนฮะนะก้าติวไว้ไล่ดาไอ้หลอกบาเว้ยเชิญเลยอ่ะดาเมก้าไอ้หลุผิดเนี่ยบล็อกมาจนผิดติชินเนี่ยบล็อกมาเนี่ยไอ้หลุผิดเนี่ยซีเซนเนกาซีสร้างเซนเนไอ้สอถ้าอย่างบงมาจ้ะเลเวลหมดแต่บงมามาซีอีซีอ่ะเลเวลหมดแต่ไอ้มาซีดิฉันเอาแม่นๆโกเด้หมดเลยฉันบอกมึงก็ชาเลยฉันโหเปียชาเลยเปียชาพี่ว่าเองไอ้สอดิกาซีกูผิดชินน่ะอยู่เลิกเลยเปียๆนี่บดุไม่ปฏิกันพี่กูผิดชินน่ะอยู่เลิกจนแล้วเนี่ยแม่เลเวลบงมาเลยไอ้หลูกงผิดชินตะเกียบไปตัดอนาคตมาเลยเดี๋ยวตะคาไปเราคอฟฟี่ไดน์เล่พ่นออกมาอ่าสาจังยังออกมาล่ะยังออกมาพ่นเราไอ้ตั้นบายเนาะอ๋อล่ะอ๋อว้าวไม่ได้ไม่ได้โอเคสอผิดล่ะบาดิอายดิแทบผิดล่ะดิเนาะเราอัพเบ้นี่มั้ยเปียเนาะโอเคล่ะไปด้วยเจซุบานะตะคาสอท้ายลาแผ่นเลยทับด้วยจ้ะเราเปียนะโอเคป่ะสอเนเน่นาวซ้อมเนเน่ไทม์เบรกได้เลยใช่มั้ยวะเนาะเนเน่ไทม์ดูเลยตะคนๆเนี่ยมาอย่ายาเปิ้ลเบียวตะบอดสวัสดีครับสวัสดีพี่จ้ามาผมชิดมอมๆนะครับโอเคเจอกันครับเจอกันครับโอเคมีมาเปิ้ลได้เนเน่ละบ่อารมณ์มึงล่ะวะดีซีซั่นนี้โหจิรเราจะเปียวมาส่งมาရှင်แหละเราบวยมีบาเนี่ยคว้นลงไปบาตะคายจ้ะรอโหเปียวจนต้องมาพี่รอสกามาวะเนี่ยคนเราไปป่ะพี่ว่าเราก็เลยดีแทบปูพี่อาไปป่าวเราเลยดีแทบปูพี่แล้วช่วยซ้าต่อป่าวมั้ยลูกโอเคญาติเลเซนตัวเราเนี่ยอาไปเนี่ยเซ็งปูโอเคสอดดีซีซั่นจิชิเปียวดิอังเจซุติมาสอดนาวซีซั่นมานาวเกสเนี่ยเราเปลี่ยนมาแค่ป่าวอารมณ์แม้เจซุป่ะเจซุป่ะเราอารมณ์มาโกบวะอะตั่วจี้มาในไอ้แมทตัวโกสีชื่อจาบาได้ใบแม้เราเนี่ยตีตั่นผิดติมูฤโกเบ้คณะไปကိုအနေနာကလူတွေစီကဲလက်တွေမျှဝေလိုက်မယ်ဆိုရင်ရောအတူတူဆိုခမ်းနားမှုတွေအော်တိုအတူရှေ့ဆက်အကောင်းဆုံးများအတွက် Grand Ryan